ရရှင်ရဲ့ကောက်ပြက်ချင်းကြောက်ကျွန်တော်ဒီနေ့ဒီညမှာအထူးတကွာစန်းစာတင်နိုင်ချင်းဖြစ်ပါတယ်မိတ်ဆွေတငယ်ချင်းတွေကိုလည်းဖိတ်ခေါ်ပါသူတပားဟိုရေလောင်းတဲ့သူကကိုတိုင်းရေလောင်းချင်းအချိုးခံရတယ်ကိုဖိတ်ခေါ်ချင်းကြောက်ပြောင်းလဲသွားရင်အဲ့ဒီလူပြောင်းလဲတာတရားမောဆရာနဲ့လည်းသက်ဆိုင်တယ်လို့တစ်ဖက်မှာလည်းဒီလူကိုပြောင်းလဲဖို့အတွက်ပန့်ဖို့ကူညီခဲ့တဲ့ဆွဲခေါ်လာခဲ့တဲ့သူကိုလည်းဘုရားတခင်ကကောင်းချီးပေးတယ်ဒါကြောင့်ကျွန်တော်လူတယောက်ရပြောင်းလဲချင်းအားလုံးပါတော့ရတဲ့ခန္ဓာကနေပြီးတော့ ပော်ဝင်ပါလို့အားလုံးကိုအမြဲတမ်းတိုက်တွန်းချင်ပါတယ်။အခုဒီနေ့ရာကာလာကတော့အပြင်မှထွက်တရားဟောတာမျိုးတွေခမ်းမတွေနဲ့တချို့နိုင်ငံတွေမှာတော့ဖြစ်နိုင်ရိမ့်မယ်။ဒါပေမဲ့ကျွန်တော်တို့အခုကျွန်တော်တို့သိတဲ့အတိုင်းအတိုင်းပော်ဝင်ခြင်းကနိုင်ငံတွေမှာတော့မရ။ဒါပေမဲ့ရတဲ့အခြေအနေတခုမှာနှုတ်ကပတ်တော်ဝေငားတဲ့ကာလာတွေမှာလူတွေပုတ်ပြောင်းလဲတယ်။အရင်ကတည်းကပြောင်းလဲတာထက်အခုကပိုပြောင်းလဲတယ်။ဒါကြောင့်တငယ်ချင်းတွေကိုလည်းဒီကာလာမှာဆက်ပြီးတော့ဆွဲခေါ်ပြီပါလူတွေပုတ်ပြောင်းလဲတဲ့ကာလာဖြစ်တဲ့အတွက် ရောက်တိုင်းကိုတိုက်တွန်းပါတယ်ကျွန်တော်တို့အားလုံးပဲเนาะဒီလူပေါင်းများစွာဒီနောက်ဆုံးတော့ကာလာမှာပြောင်းနေဖို့အတွက်အားလုံးပူပေါင်းပြီးပောင်းရအောင်လို့အားလုံးပြောပြချင်းပါတယ်ဖျားရှင်အထူးကောင်းကြီးပြေးပါစေကျွန်ုပ်နှုတ်ကပတ်တော်အတွက်အထူးကเนาะရှေးဥဆိုတာ second အဲ့နိုင်ရအောင်เนาะနှုတ်ကပတ်တော်ကိုကျွန်တော်တို့ဆက်ကက်စီချင်တယ်ဖျားရှင်ရဲ့လက်တော်တွေမှာကျွန်တော်တို့เนาะဒီနေ့နှုတ်ကပတ်တော်ဖျားသခင်ဟာကျွန်တော်တို့လမ်းပြဖို့အတွက်နားလည်နိုင်တဲ့ဉာဏ်ပညာပေးဖို့ရှုပ်ထွေးမှုတွေမဖြစ်တော့ဘဲတန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့အထူးစကားပြောဖို့အတွက်အားလုံးအထူးကဆက်ကက်ရ အဘပြားရှင်ကိုရောဒီနေ့ချိန်လာရွတ်ဂျေစုတင်နေနှုတ်ခတ်တော်ခံယူကြမယ်တင် जा ကြမယ်ညီကောင်တော်ကတယောက်ချင်းစီတိုင်းကိုဉာဏ်ပညာပေးပါနားလေသဘောပေါောက်နိုင်တဲ့အစွမ်းသက်တည်းကိုရောပေးပါဝေင့မယ်ကျွန်တော်ရဲ့နှုတ်ကိုပိတ်သိပ်ပါကျွန်တော်ရဲ့မျက်စိကိုကောင်းကြည့်ပေးပါကျွန်တော်ရဲ့နားကိုကောင်းကြည့်ပေးပါကျွန်တော်ရဲ့ရှာနှုတ်ရှာပစက်ကိုကောင်းကြည့်ပေးပါဝိညာဉ်တော်ဖရားကပဲပိတ်သိပ်ပါဝိညာဉ်တော်ကိုကြောင့်ဒီနေရာမှာကြုံဆုံရတဲ့နှုတ်ခတ်တော်ခံယူကြမယ်သူအသီးအီးကိုကောင်းကြည့်ပေးတယ်ဝိညာဉ်တော်ဖရားဟာသူ့တို့ကိုနားလေနိုင်သောအစွမ်းသက်တည်းပေးပါဂျေစုတော်ကြည်လာပါလေဝင့်ခမ်းနေ တန်ရှင for ်းသောဝိညာဉ်တော်ကိုနေရာပေးလိုက်ယေရှုခရစ်တော်ဘုရားနာမတော်၌ second anand ရေဆုတောင်းပါ၏အာမင်အာမင်အာမင်ကျွန်တော်တို့ဒီနေ့ဒီနေ့ဒီညမှာအထူးသဖြင့်ဘုရားသခင်ရဲ့ prophet ပြုချက်เนาะကျွန်တော်တို့ဒီနေ့ရေကာလအတွတ်ဘုရားသခင်စကားပြောတဲ့ချမ်းသာနဲ့ဆိုင်တဲ့ prophet ပြုချက်ပြီးတဲ့အခါမှာဘုရားသခင်ကျွန်တော်တို့ကိုအိမ်မက်တွေယူပါယုံတွေအားဖြင့်ပေးတဲ့ prophet ပြုချက်ကျွန်တော်တို့ရဲ့အိမ်မက်တွေကျွန်တော်တို့ရဲ့ယူပါယုံတွေဟာချမ်းသာနဲ့မ kait ရင် ပြားတခင်တန်းမှာမဟုတ်ပါကျွန်တော်တို့ဟာပရောဖက်ပြုတ်တဲ့သူတယောက်ဟာအမြဲတမ်းကျွန်တော်တို့အစမ်းစာနဲ့ညီရပါတယ်။ဒါကြောင့်ကျွန်တော်ကတန်ရှင်းသောဝိညာဉ်တော်ကိုအားကိုးတယ်၊တစ်ဖက်မှာ Bible Study ကျွန်တော်အယမ်းလုပ်တယ်။ဘာလို့လဲဆိုတော့ဝိညာဉ်တော်တကူကျွန်တော်မယုံလို့မဟုတ်ဘူး။ဝိညာဉ်တော်တကူအယမ်းယုံတယ်။ဒါပေမဲ့ကျွန်တော်တို့ဟာ Logos ဖြစ်တဲ့ဒီရေးသားထားတဲ့တမန်စာရဲ့အခြေခံကိုကျွန်တော်တို့မပါဘဲနဲ့ကျွန်တော်တို့ပြောလို့မရဘူး။ဒါကြောင့်ကျွန်တော်တို့ရဲ့အားလုံးအခြေခံအုတ်မြစ်ဒီအကုန်လုံးကတော့ ဒီစန်းစာကပြောထားပြီးသားအရာတွေပဲဖြစ်ပါတယ်။ဒါကြောင့်အားလုံးကိုအာဒီစန်းစာကနေကျွန်တော်ပို့ပြီးတော့လေ့လာသွားမြဲပြားတခင်ကျွန်တော်တို့ဒီနေ့မှာနားလဲသိခြင်းနဲ့အရာတွေကိုလည်းကျွန်တော်တို့ခံယူသွားဖို့ဖြစ်ပါတယ်ဆိုတော့အားလုံးကိုပြောပြခြင်းပါတယ်။အဲကျွန်တော်ဒီနေ့မှာတော့ American နိုင်ငံနဲ့ကျွန်တော်ဒီစန်းစာရဲ့ profit ပြကြပါလို့ကျွန်တော် American နိုင်ငံเจ้าခေါ်တာလေကျွန်တော်နိုင်ငံယိသမာနိုင်ငံယိသမာမဟုတ်ပါဘူး။ American နိုင်ငံကိုအရင်းစိတ်ဝင်စားတာလာမဟုတ်ပါဘူး။ American နိ East, ုင ow. ်ငံမှာတွားနေဖို့အဆီစင်းရှိတာလားအဲ့လိုလဲမဟုတ်ပါဘူး။ဘာကြောင့် American နိုင်ငံအကြောင်းကျွန်တော်ဟောလဲဆိုလို့ရှိရင်ဖျားသခင်ကကျွန်တော်ကိုဒီနိုင်ငံရဲ့နောက်ကွယ်ရာကရှိတဲ့ဝိညာဉ်တိုက်ပွဲတွေအကြောင်းဒါ၄ကိုကျွန်တော်ကနှစ်ပေါင်းများစွာတည်းကဝိညာဉ်တိုက်ပွဲအကြောင်းကိုကျွန်တော်လေ့လာခဲ့တယ်။ဇာအုပ်တွေများစွာဖတ်တယ်၊များစွာစတေဒီလုပ်တယ်၊စုတောင်းတယ်။ဒီတစ်ခေါက်မှာတော့ကျွန်တော်ဒီနိုင်ငံရဲ့နောက်ကွယ်ရာမှာရှိနေတဲ့တိုက်ပွဲတွေရဲ့အကြောင်းကို ကျွန်တော်ကျမ်းစာနဲ့ကျွန်တော်လေ့လာတယ်ဒီဘိုင်ဘယ်စတဒီနဲ့လေ့လာတဲ့ကျမ်းစာပညာရှင်တွေရဲ့ဟောပြောချက်တွေကိုကျွန်တော်လေ့လာတယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်ကိုယ်တိုင်ပြန်ဆွတောင်းတယ်အဲ့ဒီမှာဖခင်ကကျွန်တော်ကိုဒီနောက် क्वे ရာမှာရှိတဲ့ဝိညာဉ်တွေရဲ့အကြောင်းကိုနားလည်သဘောပေါက်သိပြီးတော့အဲ့ဒီနောက်ပိုင်းမှာဖခင်ကကျွန်တော်ကိုဘာစကားပြောလာလဲဆိုလို့ရှိရင် American နိုင်ငံရဲ့နောက် क्वे ရာမှာရှိတဲ့ PHR တွန်းအားဝိညာဉ်တိုက်ပွဲဟာ American နိုင်င so, e ံမှာပြီးသွားမှာမဟုတ်ဘဲねဒီ spirit ကကျွန်တော်တို့ကမ္ဘာနိုင်ငံအတီးဒီကိုလာမဲ့ဆိုတဲ့အရာကိုကျွန်တော်ဖျားတခင်ကစကားပြောတယ်။ဘာဝိညာဉ်လဲဆိုတော့ကျွန်တော်ဒီနေ့မှာလည်လာတော့မှာ။နောက်ပေါ်ရာမှာဘယ်လိုဝိညာဉ်လဲ။ပြီးွားတဲ့အခါမှာဘယ်လိုမျိုး pattern တွေဘာတွေပြန်ဖြစ်လာလဲ။ပြီးတော့ဘာတွေကောအနာဂတ်မှာဆက်ဖြစ်လာဦးမှာလဲဆိုတော့ကျွန်တော်တို့ဒီကျမ်းစာတွေကဖျားတခင်ရဲ့အကြံအစီ ਨੇ တကွာ တဖက်မှာလေရန်သူဖြစ်တဲ့စာဒံကျွန်တော်တို့ရဲ့ရန်သူတယောက်တည်းရှိတဲ့စာဒံဖြစ်တယ်။ကျွန်တော်တို့ရဲ့ရန်သူကအသွေးသားရှိတဲ့သူတယောက်မှမဟုတ်ဘူး။အသွေးသားရှိတဲ့ဘဲခေါင်းဆောင်ဘဲနိုင်ငံခေါင်းဆောင်ဘဲလူသားကောင်မှကျွန်တော်တို့ရဲ့ရန်သူမဟုတ်ဘူး။ဘာလို့လဲဆိုငါတို့တို့ဒီအသွေးသားရှိသောရန်သူတို့နဲ့စိုင်းပြိုင်တိုက်လံရကြဒီမဟုတ်။အထွတ်အမြတ်တို့နဲ့လကောက်အာနာဇက်တို့နဲ့လကောက်လော်ကီမောက်မိုက်ကိုအစိုးရပြုသောမင်းလုံးနဲ့လကောက်မိုးကောင်းပြင်နိုင်နေသောနတ်ဆိုးတို့နဲ့လကောက်စိုင်းပြိုင်တိုက်ရန်ရကြရိုက်။အရာခသိန်းအလုံးဟာဝိညာဉ်လောကမှာဖြစ်နေတဲ့တိုက်ပွဲတွေရနေတဲ့စိ ကျွန်တော်တို့မြင်ရတဲ့နေပင်မှာကျွန်တော်တို့ကအဲ့ဒီပြတနာတွေနဲ့အဲ့ဒီဖြည့်ရှင်းမှုတွန်းအားတွေကိုကျွန်တော်တို့တွေ့နေရတာပါအဲဒါဆိုအနောက်ကွေယာမှာရန်သူရှိတယ်နောက်ကွေယာမှာရန်သူဘာတွေပလန်ဆွဲနေတယ်နောက်ကွေယာမှာဒီနောက်ဆုံးသောကာလရဲ့နှဆိုးอ่ะဘာတွေလုပ်နေလဲဒီအကြောင်း ያው ကျွန်တော်တို့ဒီနေ့မှာပို့ပြီးတော့နားလည်ကြောက်ဖို့ဖြစ်ပါတယ်ဒါဆိုလို့ရှိရင်အမေရိကန်နိုင်ငံဘာကြောင့်ကျွန်တော်တို့ဟာနိုင်ငံအနေနဲ့ထည့်ပြောဖို့လိုတာလဲ နိုင်ငံကြီးလည်းမဟုတ်ဘူးကျွန်တော်ကတည်တင်းလည်းပြောမှာမဟုတ်ဟာအခုလက်ရှိတည်တင်းနေမှာဘာလို့ပြောနေလဲကျွန်တော်ကတည်တင်းသမားလည်းမဟုတ်ဘူးကျွန်တော်တည်တင်းအចောင်းနေလည်းအယဉ်ကြီးမလေးလားဒါပေမဲ့အခုကစ်ကတော့မီဒီယာကစ်ဖြစ်လာတော့ဘာမဆိုကျွန်တော်တို့ရှိမှဒီတည်တင်းနေရရောက်လာတယ်ဒါပေမဲ့တည်တင်းနေကိုကျွန်တော်တို့ယုံတာအထက်ဖရာသခင်ကိုယုံတယ်ဖရာအတန်ကိုပုံယုံတယ်ဖရာရဲ့အကြံအစည်နဲ့နှလုံးသားကိုကျွန်တော်တို့ပုံယုံကြည့်ဒါကြောင့်ဖရာသခင်ရဲ့အလိုတော်ကဘာလဲเนาะဒါကြောင့်ဒီနိုင်ငံကြီးကနေတသင်းကျွန်တော်တို့ ကျန်းစာရဲ့ prophecy တွေကိုပို့ပြီးတော့လေ့လာသွားဖို့ဖြစ်ပါတယ်။အားလုံးကျွန်တော်တို့အားလုံးရဲ့အတက်တာကိုဒီအချိန်မှာเนาะနှလုံးသားတကားဖွင့်ပြီးတော့နောက်ကဘတ်တော့ကိုကျွန်တော် study လုပ်နေချိန်မှာတယ်။ကျွန်တော် PowerPoint အချို့လေးကျွန်တော် PowerPoint ရဲ့အလိုတော့မဟုတ်ပါเนาะကျွန်တော်ဒီမှာနည်းနည်း notes အချို့လေးတွေကိုအားလုံးကျွန်တော်ပြောတဲ့အခါမှာလွယ်ကူစွာဖန်းယူနိုင်အောင်ကျွန်တော်နည်းနည်းပြင်ဆင်ထားပြီးတဲ့အရာလေးတွေရှိเนาะအဲ့ဒီအရာလေးတွေကတော့ဒီလွယ်ကူစွာပြင်ဆင်ထားပြီးတဲ့အရာလေးတွေကတော့ notes အချို့စာလုံးလေးတွေကအင်္ဂလိပ်စာလုံးလေးတွေလည်းဖြစ်တာရဲ့ အချိ ओ, ု့မကြားဘူးတဲ့လူတွေအတွက်လည်းအာကြားတဲ့အခါမှာမြန်မြန်ဖမ်းယူလို့ရအောင်ကျွန်တော်ရေးထားခြင်းဖြစ်ပါတယ်။အဲဒီကနေကျွန်တော်တဖြည်းဖြည်းချင်းပြောမယ်။အဲ့တော့ကျွန်တော်ဖျားသိက္ခေင်ကကျွန်တော်ဘာစကားပြောလဲဆိုတော့နောက်ဆုံးသောကာလမှာ Babylonian Spirit လို့ခေါ်တဲ့ဗာဗုလုန်နိုင်ငံမှာအုပ်ဆိုးခဲ့တဲ့ဝိညာဉ်တွေရဲ့အကြောင်းဖျားသိက္ခေင်ကကျွန်တော်လေ့လာထားတယ်။ဗာဗုလုန်နိုင်ငံမှာအလုပ်လုခဲ့တဲ့ Spirit က Spirit လို့ပြောပြီးတော့လူမဟုတ်ဘူး။နောက် query က Spirit က airy spirit ကအခုလက်ရှိ American နိုင်ငံမှာအလုပ်လုပ်နေတယ်လို့ဖရားပြောတယ် American နိုင်ငံမှာ double lonely and spirit airy spirit ကဖရားဒီမှာမပြီးသွားအောင် airy spirit ကအဲ့ဒီမှာပဲမပြီးဘူး meme အခုမြင်နေရတဲ့နောက်ကွယ်ရာက the spirit behind the scenes ကျွန်တော်တို့အခါကြီးအရှိယ media ကိုဝဲကြည့်တယ်နောက်က behind the scenes လို့ပြောတယ် secret place တွေမှာ sardan bari cancy နေလဲဆိုတော့ behind the scenes ကိုကျွန်တော်တို့ဟာ เผาพี่รอไม่จีรนายเออเอาเผาจีรใหมหมดพระญาณเนี่ยเฉยอยู่มากเออ behind the sins กะสารันกะอํามองเนี่ยเปมอ่ะอํามองโลกะกะดีหนองซงท้อกาละเปตัวบลูမျိုးต้นอาร์ตะคู่เนี่ย force ลงนี่เลยดียาตะคู่โอ้พระเจ้าของน้าเลยยาได้ก็เปอะนี่มาไม่ปีทัวไปเนี่ยเมอะคู่เหญในอเมริกามาไม่ปีทัวไปเนี่ย the spirit กะไชน่ามาแล้วขึ้นมั้ย the spirit กะเอเชียมาแล้วขึ้นมั้ย the spirit กะอิตาลีมาแล้วขึ้นมั้ย ဒီ spirit ကတကယ်ကမ္ဘာနိုင်ငံအသီးသီးမှာဒီ spirit ရဲ့အလုပ်လုပ်ခြင်းတွေကိုနောက်ဆုံးတော့ကာလမှာမင်းပုံမြင်ရမယ်။အဲဒီအတော့ငါလူတွေကအတ္တဓာတ်ပြီးပြင်ဆင်ဖို့လုပ်ပြီ။ဒီနေ့ရဲ့ကာလမှာဘယ်လိုစိတ်နေသဘောထားပို့အတ္တဓာတ်ရှိရမလဲပြင်ဆင်ဖို့အတွက်ဖြစ်ပါတယ်။ Prophecy ဆိုတာ warning ပေးခြင်းလူတွေကိုတော့ပရောဖက်ရှင်စီရင်တော့မယ်နော်။ပရောဖက်ရှင်တရားစီရင်တော့မယ်နော်။ warning ပေးခြင်းတမျိုးတည်းမဟုတ်ဘဲနဲ့နောက်လာရကြလို့ပရောဖက်ရှင်တောင်ပြန်လာကြလို့ဒါကျွန်တော်တွေရဲ့ prophetic ခေါ်ပြောချက်တွေညာဒီလိုတွဲသွွားပါတယ်ဝမ်းနေတမျိုးတည်းမလျောက်ဘုရားသခင်ရဲ့အလိုတော်နဲ့တွဲပြီးကျွန်တော်တို့ဝေင့ပါတယ်ဘုရားရဲ့အကြံအစီဘုရားသခင်ရဲ့အလိုတော်ဟာဘာလဲဒီကာလအတွက်เนาะဒါကြောင့်အခုလက်ရှိကျွန်တော်တို့ဒီ spirit တွေအချောင်းကိုအတူတူဝင်လာဖို့အတွက်အားလုံးပိတ်ကြခြင်းနဲ့ကျွန်တော် power point လေးအချို့ကိုကျွန်တော်ဒီနေရာမှာပြင်ထားတဲ့အရာလေးကိုကျွန်တော်ပုံလေးနဲ့ကျွန်တော်ပြမှာအေးဖတ်ခန်းကြီး6အခန်းငယ်7နှစ်ပါဒီလိုပြောတယ် 86စက္ကန့်။နော်86စက္ကန့်ပါ။8ခန်းကြီး6အခန်းငယ်စက္ကန့်ကကျွန်တော်စမ်းစာရှိတဲ့သူတွေအလံလို့ရပါတယ်။ကျွန်တော်ကတော့ဒီတိုင်းတန်းပြီးတော့ပြောလိုက်မယ်နော်ကျွန်တော်။ငါတို့ဒီအသွေးအသားရှိသောရံသူတို့ ਨੇ ဆိုင်းပိုင်းတိုက်လံရကြသည်မဟုတ်။ဘာနဲ့လဲ။အထွတ်အမြတ်တွုံး ਨੇ ၎င်းအာနာဇတ်တွုံး ਨੇ ၎င်းလောကီမှောင်မိုက်မှုအစိုးတရားပြုသောမင်းတို့ ਨੇ ၎င်း မူကောင်းကင်၌နေတော်နတ်ဆိုးတို့နဲ့၎င်းဘာလို့วะလဲစိုင်းပြိုင်တိုက်လန်ရကြပြီအဲ့ဒီတဲမှာပါတယ်ပရမအမှုဆုံးကြီးထားတယ်အထွတ်အမြတ်တို့နဲ့၎င်းဆိုတာအင်္ဂလိပ်စာမှာတော့ principality လို့ခေါ်တယ်ဒီ principality ဆိုတဲ့ spirit ဒီဘလို့ spirit လဲဆိုတော့မူရင်းအထိပ်ပြာ government သူ့ရဲ့မူရင်းအထိပ်ပြာ government လို့ခေါ်တယ်အုတ်ချုပ်မှုဘိုင်းဆိုင်ရာ spirit prince spirit တကယ်ကောင်းကင်နတ်ဆိုးမင်းကြီး သူကဘာနဲ့ပတ်သက်ပြီးအဓိကကြိုင်တွေ့တာလေဆိုနိုင်ငံအနေနဲ့ပတ်သက်ပြီးကြိုင်တွေ့တာအထူးသဖြင့်နိုင်ငံတွေကိုအုပ်ချုပ်တဲ့ခေါင်းဆောင်တွေဘာတွေနဲ့ပုံပသက်မှုရှိလဲဆိုလို့ရှိရင်ဒီဝိညာဉ်ကစိုးသွမ်းတဲ့နိုင်ငံခေါင်းဆောင်တွေနဲ့ပုံပြီးဆက်နွယ်မှုရှိတယ်။ဒီအကြောင်းအရာကိုဒံယီလာအခန်းကြီး10မှာကျွန်တော်တို့တွေ့ရတယ်။ဒံယီလာ10မှာဒံယီလာနဲ့ကောင်းကင်ကနေပြီးကောင်းကင်တမန်တပားကဒံယီလာနဲ့လာတွေ့တဲ့အခါမင်းစုတောင်းတဲ့နေ့ကလေးကငါးဆဲလာတယ်ဒါပေမဲ့ ၂၇ရက်ငါလာဖို့တော့ကြာသွားတယ်ဘာကြောင့်လဲဆိုလို့ရှိရင်နဲ့ကောင်းကင်မှာ prince of partial လို့ပြောတယ်ပေရတိနိုင်ငံကိုအုပ်စိုးတဲ့ကောင်းကင်နတ်ဆိုးမင်းကငှောင့်ကိုစီးထားတယ်ပေရတိနိုင်ငံကိုအုပ်စိုးတဲ့ nested ဆိုတာရှိတယ်ဒါဆိုရင်ကောင်းကင်မှာရှိတဲ့ spirit ဒီ spirit တွေကနိုင်ငံရဲ့ခေါင်းဆောင်တွေနိုင်ငံအုပ်ချုပ်မှု system တွေကိုသူတို့ control လုပ်တာလေဒါဟာနောက် query အာကလူတွေမသိတဲ့အမှောင်လောကစာတန်ရဲ့နိုင်ငံ သူတို့နိုင်ငံကနေပြီးတော့ဒီလောကကိုဖျက်စီးဖို့အတွက်လူတွေကိုဖျားရှိကိုမရောက်လာနိုင်အောင်နိုင်ငံကနေတသိန့် control လုပ်တဲ့ system တခုဖြစ်ပါတယ်เนาะဒါကိုတော့ကျွန်တော်တို့ A ဖြတ်6အငငယ်စက်နစ်မှာဒီအကြောင်းအရာကိုကျွန်တော်တို့တွေးရအောင်။ဟောဒီတော့နည်းနည်းလေးကျွန်တော်ထပ်ပြီးတော့ရှာရှင်းပြခြင်းသေးလေးနောက်တစ်ညလေးမှာအဲ့ဒါကတော့ဗာလေးဆိုလို့ရှိရင် politiker so time လ so, ို့ခေါ်တယ်ဒါတော့ဗာလဲဆိုနိုင်ငံရေးရနေတဆင်နိုင်ငံကနေတဆင်ဘာလုတ်လာတဲ့အရာလဲဆိုလို့ရှိရင်လူတွေကိုဒီနိုင်ငံကနေနိုင်ငံခေါင်းဆောင်ကနေနိုင်ငံရဲ့ဥပဒေကနေပြီးတော့တည်သူတည်သားတွေကိုဘာလုတ်လိုက်တာလဲဆိုတော့နက်ဆိုဟာဖျားသခင်တွေဝေးတော့အထုတစ်ဖြစ်ဖျားသခင်ရှိရဲကောင်းကင်နိုင်ငံမရောက်အောင်ဘာလုတ်လိုက်တာလဲဆိုတော့ လူတွေရွေးဝိညာဉ်ကိုစိုးထိုင်ဆိုတာဝိညာဉ်ချီအောင်ကျင်းလို့ခေါ်တယ်လူတွေကိုဖျားຊီမရောက်အောင်ဥပဒေထုတ်လိုက်တာအဲ့တော့အဲ့ဒါဗမာတွေ့ရလေဆိုလို့ရှင်ဝိပြူရအခန်းကြီး17အငွေ28ကိုအားလုံးကိုကြီးစေချက်တယ်ဝိပြူရအခန်းကြီး17ဝိပြူရဆက်ရှိအခန်းငယ်28တင်းတာသမီးတွေကိုမောလို့ဖျားအောင်မီးဖြစ်မပူစော်ရယောက် သိင်းဖျားတဲ့ခင်နာမရကိုမရှုံချရငါဒီชาวရဖျားဖြစ်မိန်းမနဲ့ပေါင်းပေါ်တကဲသူယောက်ျားချင်းမပေါင်းဖော်ရရုံရှာပွေသောအမှုဖြစ်ည်ဒီမှာပြောပြီမိန်းမနဲ့ပေါင်းပေါ်တကဲသူယောက်ျားအချင်းချင်းမပေါင်းဖော်ရပြီးရကမှာဒုတိယတစ်ခုကသင်တို့ရဲ့ကလေးတွေကိုတဲ့မောလုတ်ဖျားတွေကိုရင့်မပူစော်ရအရောကလေးတက်တဲ့ဝိညာဉ်ရဲ့နောက်တစ်ခုကလိင်ပူဆတ်ဆန်တဲ့ယောက်ျားချင်းဆတ်ဆန်တဲ့ spirit ဒီဖျားတဲ့ခင်လုံးဝ ခွန်မပြုတ်ပဲတားမြင့်ထားတဲ့ spirit ဖြစ်ပါလေ။ဘုရားသခင်လုံးဝခွင့်မပြု स स ။ဒါပေမဲ့အဲဒီအရာကိုနိုင်ငံတနေနိုင်ငံကအဲ့ဒါကို law ဥပဒေထဲမှာ spring code ထဲမှာဒီအရာကို legalize လုပ်တော့မယ်။ကလေးပြခြားခွင့်ရှိတဲ့ပြီးတဲ့အခါမှာယောက်ျားချင်းဆက်ဆံလို့ရတယ်။ဒါဘာမှမဖြစ်ဘူး။ဒီအရာဟာအိမ်တော်ပြုတ်လို့ရတယ်ဆက်ဆံခွင့်။ဒီအရာဒီဘာလို့လိုက်တာလဲဆိုတော့နိုင်ငံသားတွေကိုစာတန်နဲ့အပေးอยู่လို့ဖို့အတွက်နိုင်ငံကခွင့်ပြုလိုက်တာ။ အင်ကင်းအကုန်ပြန်လိုက်တာအခုကျွန်တော်တို့အမေရိကမှာမြင်နေရတဲ့ဒီ spirit ဒီအမေရိကနိုင်ငံကြီးမကောင်းချောင်းမဟုတ်ပါဘူးဒါနောက် queries ကစာတန်ရဲ့အမောက်နိုင်ငံအကြောင်းကျွန်တော်ရှင်းနေခြင်းဖြစ်တယ်အဲ့ဒီ spirit ကအဲ့ဒီမှာပဲမပြီးတော့ဘူးအဲ့ဒီ spirit ကနိုင်ငံတွေများစွာမှာလည်းအလုလုလာပဲဘာလို့ဆိုတော့နောက်ဆုံးသောကာလဖြစ်တယ်အဲ့တော့အဲ့ဒီ spirit ကဘာလုပ်လာပြီလဲဆိုတော့နိုင်ငံသားတွေကိုဝိညာဉ်ချီနှောင်ခြင်းလို့ခေါ်တဲ့ဒီစိုးတိုက်တဲမှာတစ်ခါတည်းပေါင်းစည်းခိုင်းတယ် ဖျားသခင်ခုမပြူဖျားသခင်အလိုလိုလုံးဝမရှိအဲ့ဒါကိုဘာလို့တော့မလဲဆိုလို့ရှင်ဟုတ်ကလေးဖျက်ချလို့ရမယ်လိန်လူဆက်ဆန်းလို့ရမယ်ပြည်သူပြည်သားတွေက vote လောက်ရမယ်ဒီဥပဒေနဲ့ဒီအရာအတိုင်းသွားမယ်ခေါင်းဆောင်ကို vote လောက်ရမယ်အဲ့ဒီအတိုင်း agree လောက်ရမယ်အဲ့ဒါဘာလို့လဲဆိုတော့ political show ထိုင်လို့ပြောတဲ့နိုင်ငံရေးကနေ political ကနေတစင်ဘာလို့လဲဆိုတော့လူတွေရဲ့ဝိညာဉ်ဟာအမှောင်နိုင်ငံနဲ့ပူပေါင်းသွားအောင်တခါတည်းကြံစည်ပလိုက်တာဒီ spirit ကဒီပုံစံမျိုး spirit က ကျွန်တော်တို့ဓမ္မဟောင်းကာလမှတွေးကြရည်ဒီစပိရစ်ကိုเนาะဒါကျွန်တော်ရက်လိုက်တော့ဗောနော်ဒီပုံစံမျိုးစပိရစ်ကိုကျွန်တော်တို့ဓမ္မဟောင်းကာလမှတွေးရည်ဘာလို့ဒါလဲလိန်တူဆက်ဆန်တဲ့အရာယောက်ျားအချင်းချင်းနောက်တစ်ခုကတော့ကလေးတွေကိုဘောလုံးခရောင်းပူစော်တဲ့အရာ မလို့ဖျားတော့ဒီနေ့ခင်မာတော့မပူစောတော့ဘောဒါမဲ့တပုံစံနဲ့အဲ့ဒီရဲ့ပုံစံတူဒီနေ့ရက်ကာလမှာမပါလောက်လာပြီလဲဆိုတော့ကလေးဖြတ်ချတယ်ဆိုတဲ့အရာဒီကလေးကိုအပြစ်မရှိတဲ့ကလေးတယောက်ရဲ့အနာဂတ်ကိုဖျက်ဆီးလိုက်တာအဲဒါဆိုဒီကလေးတယောက်တွေတတ်တာကိုဘယ်နဲ့ဒီကလေး ਆਂ နေနောက်လာမဲ့ generation တခုလုံးကိုမပါလောက်လိုက်တာလဲဆိုတော့တတ်လိုက်တာနဲ့အတူတူပဲအဲ့တော့အဲ့ဒီအရာကိုနိုင်ငံတိုင်းနိုင်ငံကသူတို့ရဲ့ဥပဒေမှာ legalize လုပ်ခြင်းဒီဖျားတခင်ရဲ့အလို့တော့လုံးဝမဟုတ်အဲဒါကြောင့်တချို့တွေက ဟာဘီတမရာတတနိုင်ငံမှာဘသူဥဆောင်ဆောင်ဘေးအရာပဲဖြစ်ဖြစ်ဆို नो ကျွန်တော်တို့ကဒီအရာကိုယုံကြည်သူတယောက်နေနဲ့လက်ခံလို့မြင်ပါဘာလို့ဆိုတော့ကိုယ်က political သိုးထိုင်လို့ပြောတဲ့ဒီနိုင်ငံရဲ့ဥပဒေနဲ့အတူတူကျွန်တော်တို့ကဘာလို့လုပ်တာဆိုတော့ဝိညာဉ်ရှင်အောင်ခြင်းနဲ့မှာပါသွားတော့ကျွန်တော်တို့ကတခါတည်းစာဒန်နဲ့ကျွန်တော်တို့ကအဲ့ဒီဥပဒေစာဒန်ထုတ်ထားတဲ့ဥပဒေကိုကျွန်တော်တို့ကအပေးယူလို့တော့ပါတခါတည်းအဲ့ဒီထဲမှာကျွန်တော်တို့ကဝင်ပါကြတော့ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီလို့ဖြစ်လို့မရဘူးညီကိုမောင်တို့မားလာလူးယာဒီအရာဒီ နိုင်ငံကြီးရဲ့နောက်ွယ်ရာကနေไก่သားတဲ့အမောင်နိုင်ငံကလူတွေကိုတခါတည်းဆိုးထိုင်လို့ပြောတယ်သူတို့ရဲ့ဝိညာဉ်ကိုအမောင်နိုင်ငံနဲ့တခါတည်းချီနောက်ပလိုက်တာဖြစ်ပါတယ်အဲ့ဒီအရာသေးအခုဗမာစာတွေ့ရလဲဆိုအမေရိကန်နိုင်ငံကပါလေအခုဒီပါတီထဲမှာမဒီမိုကရက်ပါတီကဒီအရာကိုအဓိကအားပေးတဲ့ပါတီဖြစ်ပါတယ် और damage ကျွန်တော်ကတော့ခုနပြောသလိုပဲသတင်းတွေမီဒီယာတွေအကြောင်းကိုကျွန်တော်မပြောရဲတော့တီယာတွေတော့ကျွန်တော်အများကြီးထည့်ပြောမှာဘာကြောင့် damage ကျွန်တော်ကတော့ prophecy နဲ့ကျမ်းစာရဲ့ biblical prophetic တွေကိုကျွန်တော်ဒီညမှာများများပြောသွားမှာအဲ့ဒီအရာမျိုးကအခုဒီမှာကျွန်တော်တို့ဘာတွေ့လာရရလဲဆိုတော့ဓမ္မဟောင်းကာလเนาะဒီအကြောင်းအရာလေးကိုကျွန်တော်ဓမ္မဟောင်းကာလမှာ American နိုင်ငံရဲ့ဥပဒေနဲ့ ကဘာဦးကျန်းအခန်းကြီး16မှာရှိတဲ့တောတုံဂေါ်မောရာမှာရှိကြတဲ့ဥပဒေနဲ့အတူတူပဲအမေရိကန်နိုင်ငံမှာအခုလောက်တော့မဲ့ဥပဒေနဲ့တူတယ်။ဟောဒီအရာလေးကိုကျွန်တော်ပုံစံတူလေးကိုကျွန်တော်ဒီမှာကျွန်တော်ထိုးပြပေးမယ်။အမေရိကန်နိုင်ငံမှာရှိတဲ့ဥပဒေနဲ့ကျွန်တော်တို့အခုတောတုံဂေါ်မောရာကဘာဦးကျန်း16မှာရှိတဲ့ဥပဒေရဲ့အကြောင်းကိုကျွန်တော် ရှင်းကြကြတယ်အဲ့ဒါဘာလဲဆိုလို့ရှိရင်အခုကျွန်တော်တို့အဓိကတည်ရဥပဒေမတရားသောမိထုံလို့ပြောရဲလိင်တူဆက်ဆံခြင်းပြားတခင်မနစ်တာနောက်တစ်ခုကတော့ဘာလဲဆိုတော့ကလီဖြတ်ချခြင်းဒါလီဂယ်လိုက်လောက်တဲ့အရာဒီအရာကိုကျွန်တော်တို့ဓမ္မဟောင်းကာလာကဘာဦးချင်း16မှာတွေးကြရတယ်အဲ့ဒါဘာလဲဆိုတော့အစ္စရေးနိုင်ငံရဲ့မျိုးပုံကိုကြည့်ရင်သုံးဒုံနဲ့ဂိုမိုရာရှိတဲ့နေရာတဝိုက်ကိုကျွန်တော်ကျင်အဲ့မှာ ဂျိ <ia> ုက်ဝမ်းလေးရှိအဲ့ဒီဂျိုက်ဝမ်းကဒီပင်လေသေးရဲ့ဒီအောက်ဘက်ကိုဆက်သွားတဲ့နေရာနာမှာအဲ့ဒီဂျိုက်ဝမ်းမှာမြို့၅မြို့ရှိအဲ့ဒီမြို့၅မြို့ရဲ့နာမည်ကိုကျွန်တော်ဒီမှာရေးထားပေးတယ်တောတုံမြို့ရဲ့ဂ ோம் မရာမြို့ရဲ့အာတမာမြို့ရဲ့ဇေပိုင်မြို့ရဲ့ဇောရာမြို့ရဲ့မြို့၅မြို့ရှိတောတုံဂ ோம் မရာအာတမာဇေပိုင်ဇောရာမြို့အဲ့ဒီမြို့၅မြို့မှာ၄မြို့ကတရားသူကြီးရှိအဲ့ဒီတရားသူကြီးရဲ့နာမည်ကဒီမှာစီရက်ရှခတ် ဒီကံမှာ zabat a minon ဒီလေးယောက်ဒီလေးယောက်ကဘာလုပ်လဲဆိုလို့ရှိရင်အဲ့ဒီမျိုးလေးမျိုးရဲ့တရားသူကြီးသူတို့က spring court ရဲ့အကြီးဆုံး judge တွေသူတို့ကအဲ့တော့အဲ့ဒီမှာမှတရားသူကြီးမရှိတဲ့မျိုးတစ်မျိုးရှိတယ်။အဲ့ဒီမျိုးကဇောရာမျိုးဇောရာမျိုးကြတော့လောတကဘုရားသခင်ကပြောတယ်ကောင်းကင်တမန်ကပြောတယ်တောတုံဂိုမောတော့ငါပြစ်စီတော့မယ်တဲ့ပြေးတော့ဆိုတဲ့အချိန်မှာလောတတို့ဘေးပြေးခိုင်းတဲ့ဆိုဇောရာမျိုးကိုပြေးခိုင်းတယ် အဲ့ဒီမြူကဘုရားသခင်ဖြက်စီးတဲ့နေရာမပါဘူးကျန်တဲ့၄မျိုးတော့ဘုရားဖြက်စီးတယ်ဒါပေမဲ့၁မျိုးတော့ဘုရားမဖြက်စီးဘူးအဲ့မျိုးကဇောရာမျိုးဒါဆိုရင်ဖြက်စီးတဲ့၄မျိုးကဗာနဲ့ပတ္တမှုရှိလေဆိုတော့တို့နိုင်ငံရဲ့တရားသူကြီးရဲ့ဥပဒေနဲ့ပတ္တမှုရှိတယ်ပြည်သူပြည်သားတွေစိုးတာပဲမဟုတ်ဘူးဒီပြည်သူပြည်သားတွေစိုးအောင်နိုင်ငံရဲ့ဥပဒေကဘလို့ထုတ်ထား ales ဆိုတဲ့အပေါ်မှာမူတည်တယ်အဲ့တော့အဲ့ဒီဥပဒေတွေကိုကျွန်တော်ကြည့်တဲ့အခါမှာကျွန်တော်ဒီမှာနောက်ထပ်တစ်ခုလေးကျွန်တော် ထိုးပြပေးချင်အဲ့ဒီဥပဒေကိုထုတ်တဲ့အခါမှာဒါကကျွန်တော်တို့ရဲစာရဲထဲမှာတော့မပါဘူးရာရှာကျန်းလို့ခေါ်တယ်ကျွန်တော်တို့ရဲစာရဲထဲမှာမပါဘူးရာရှာကျန်းရာရှာကျန်းနိုင်လားဒီကားဆိုတာကျွန်တော်တို့ရဲစာရဲထဲမှာတော့ရှိတယ်ဒါပေမဲ့လေ66ဆောင်းထဲမှာမပါဘူး ကျန်းစာတွေမှာ66ဆောင်တွေမှာမပါတဲ့နမယ်ကြီးတဲ့ကျန်းစာတွေရှိမှာအေးနောက်ဝိတ္ထုကျွန်တော်ကျန်းတာမှာမပါဘူးရှင်ယူရဟောရစာခန်းကြီးတဲ့အငယ်စလေးမှာရေးထားပြီးသား profit အေးနောက်ဟောတဲ့ prophecy တွေကိုတမန်တော်တွေပြန်ဟောတယ်အေးနောက်ဆိုတာကဘာဦးကျန်းခန်းကြီးငားမှာအစောဆုံးတမန်အစောဆုံး prophet လို့ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့ကဘာဦးကျန်းကိုရေးတာမောရှိမောရှိကအေးနောက်တဲ့နှစ်ပေါင်းများစွာနောက်ကျတယ်ဒါဆိုရင်အေးနောက်ရဲ့ဝိတ္ထုကကျန်းစာတွေမှာမပေါတာမဲ့အေးနောက်ဝိတ္ထုရဲ့ဟာ리를ကို ကျမ်းစာထဲမှာရှိတဲ့ profit တီတမန်တော်တွေကဖတ်ဘူးကြတယ်။ယာရှာကျမ်းဆိုတာလည်း66ဆောင်တည်းမှာမပါဘူး။ဒါပေမဲ့ယာရှာကျမ်းအကြောင်းကိုလည်းဖတ်ဘူးကြတယ်။ဒါကြောင့်မလို့ယောရှုမဆန်မှာလည်းယာရှာကျမ်းနိုင်တာအဲ့ယာရှာကျမ်းမှာရေးတာဒီလိုရေးထားတယ်။ And the city of Sodom had four judges to four city မြို့၄မြို့မှာဘာရှိလဲဆိုတော့တရားသူကြီး၄ယောက်ရှိတယ်တဲ့။အဲ့ဒီ၄ယောက်ရဲ့နာမည်ကိုကျွန်တော်ဒီမှာရေးထားပြီတယ်။အခန်းရဲ့နှစ်မှာဘလို့ရေးထားလဲဆိုရင် Eliasah Abraham servant applied to them different name သူတို့ရဲ့နာမည်တွေကို आब्र हैं ये नेदा एलियासा का नाम ပြောင်းလိုက်တယ်เนาะအဲ့ဒါအူတော့ကျွန်တော်မဖတ်တော့အငဲသုံးပါ by desire of their four judges to the people of Sodom and Gomorrah အဲ့မှာဘာဖြစ်လာလဲဆိုတော့တောတုံနဲ့ဂိုမောရာမြို့မှာဒီတရားသူကြီး၄ယောက်ရဲ့စံနာလျောက်ဘာစီရင်လာလဲဆိုတော့တောတုံဂိုမောရာမှာမတရားသောအမိထုံးကိုခွန့်ပြူလာတယ်သူတို့ရဲ့ဥပဒေမှာကိုကပြစ်တင်မရှိတော့ဘူးသူတို့ရဲ့ဥပဒေမှာကခွန့်ပြူချက်ပါလာတယ် ဒီຢာတော့အာမင်မဟုတ်ဘူးဗောနော်အာမင်ဖြစ်သွားတော့ကျွန်တော်ကြောင်သွားတာပဲဒီຢာတော့အာမင်မဟုတ်ပါဘူးအဲ့ဒီမှာပါလဲဆိုလို့ရှိရင်တောတုံတေဂေါမောရတ်မှာဒီလောတွေကိုဘယ်သူอ่ะပြောင်းလိုက်တာလဲဆိုတော့တရားသူကြီးတွေကချိန်လိုက်တယ်ဖရာသခင်နိုင်ငံတိုင်နိုင်ငံကိုတရားစီရင်ရတဲ့အမျက်ထွက်ရတဲ့အကြောင်းရင်းကနိုင်ငံရဲ့ဥပဒေကဖရာသခင်နှုတ်ခတ်တော်နဲ့ငြီတော့တယ် ဥပဒေကြောင်နိုင်ငံဟာတရားစီရင်ခံရတာပါဒါကြောင့်ဒီမှာ봐တွေ့ရလဲဆိုလို့ရှင်ရတောုံရေဂေါမောဒရေခုနမျိုး၄မျိုးကတော့အပြဖြစည်းခံရလေဇောရမျိုးတော့မပြဖြစည်းဘာကြောင်လဲဆိုတော့နိုင်ငံရဲ့ဥပဒေကောင်းလို့အခုဒါဆိုရင်နိုင်ငံရဲ့ခေါင်းဆောင်တွေအုပ်ချုပ်မှုစနစ်တွေဆိုတာခုနကျွန်တော်တို့ပြောတဲ့အေးဖတ်6အငွေစနစ်ကအထွတ်အမြတ်အာနာဇတ်ဆိုတဲ့ကောင်းကင် net တွေက ပါဘေးကနေအဓိကအကင်လဲဆိုလို့ရှိရင် political so type ဒီ principality လို့ပြောတဲ့အထွတ်အမြတ်ဆိုတာနိုင်ငံရဲ့အုပ်ချုပ်မှုကိုပြောတာအဲ့ဒီကနေတစင်မလုပ်လိုက်လဲဆိုတော့နိုင်ငံကိုဖျားရဲ့အမြတ်တော်တောင်းလောက်အောင်နှိုးဆော်လိုက်တယ်ဒါဟာနောက်ွယ်ရာကအမောင်းနိုင်ငံရဲ့နီလန်နေ strategy ဖြစ်ပါတယ်ဒီကယာများကိုယုံကြည်သူများဟာတတိထားတက်ကိုသိအရေးကြီးပါတယ်အဲ့ကြောင့်ဒီမှာအခုဆက်ပြီးတော့ကျွန်တော်ပြောပြချက် အခုဒီမှာအကြုံးရဲ့ American နိုင်ငံပါလေဒီလိုဥပဒေဒီလို law တွေဟာအခုလာတော့မဲ့30ရည်နှစ်ဆိုတာဒါရွေးကောက်ဝဲဆိုတော့ရွေးကောက်ဝဲတော့ဖြစ်ကုန်ပြီတမရအစ်စ်ကိုတင်မြှောက်မဲ့နေ့เนาะ inauguration နေ့ဖြစ်တယ်22ရက်နေ့ဆိုရင်ဒါသူရဲ့ပထမအုပ်ဆုံးတမရအစ်စ်ရဲ့ first ပထမအုပ်ဆုံး office ကိုဝင်ရတဲ့နေ့အခုကမကြာခင်နောက်2ရက်ဆိုလို့ရှိရင်ဒါ final ပဲပြီးသွားပြီ အားလုံးကတော့သတင်းမီဒီယာကလည်းမမှန်တာနဲ့ဗျာအမှန်မှန်းမသိတာနဲ့ဆိုရှုပ်ထွေးတယ်။ဒါကယုံကြည်သူတွေအနေနဲ့ကတော့ဆွတ်တောင်းပေးဖို့ပဲဖြစ်ပါတယ်။ကျွန်တော်တို့အခုချိန်မှာတော့အာဘသူတက်မဲ့ဘာဖြစ်မဲ့ကျွန်တော်ဒီ이야기ကိုအာဆရာတပားပြောတော့ကျွန်တော်သဘောကျတယ်။ Times will tell the truth ပေါ့နော်။အချိန်တိုင်းအမှန်ကိုသိရလိမ့်မယ်နော်။အဲ့တော့ကျွန်တော်တို့ကဒီနေရာမှာကျွန်တော်ဘအောင်နားလဲစေချင်တယ်ဆိုလို့ရှိရင်ဖရားရဲ့နှလုံးသားကိုကောင်းကောင်းသဘောပေါက်စေချင်တယ် အကျိုးအားလေဒီလိုရှိရလေပရောဖက်တွေပရောဖက်ပြုတဲ့အခါအာပရောဖက်ပြုတာမှန်လည်းမမှန်အောင်မှားတယ်ပရောဖက်တွေကိုမယုံဘူး no prophecy ဆိုတာလေးယိုးယိုးလေးပဲပရောဖက်ဆိုတာဘုရားအတန်ကြားတဲ့သူပရောဖက်ဆိုတာဘုရားနှလုံးသားကိုကြားတဲ့သူဘုရားနှလုံးသားကိုကြားတဲ့သူဟာမြေကြီးပေါ်မှာဘုရားသခင်ရဲ့အလိုတော်ကိုဝင်ရပါပဲဘုရားအလိုတော်ကတော့ righteousness ပဲဖြောင့်မတ်ခြင်းပဲအဲအဲ့ဒါကိုမဖြစ်လာတဲ့အခါမှာအာမှားတယ်ပြောလို့မရဘူး ဖျားအလိုတော်တိုင်းကတော့မြေကြီးမှာပြေဆုံးတာမဟုတ်ဘူးပြေဆုံးမယ်ဆိုရင်ယေရှုကလေအလိုတော်ဒီကောင်းကင်ပုံလိုက်ပြေဆုံးတကယ်တော့မြေကြီးပုံမှာပြေဆုံးပါစေတော်လို့စုတော်မတောင်းခိုင်းတော့ဘူးဖျားအတူတူပြေဆုံးခြင်းပြေဆုံးမယ်မပြေဆုံးခြင်းလည်းမပြေဆုံးဘူးဆိုပြီးတော့လုံးမဲ့အတူတူယုံကြည်သူတွေကဘာမှကူပပေါင်းစရာမလိုတော့ဘူးယုံကြည်သူတွေဘာလို့ကူပပေါင်းဖို့လိုလဲအမောင်နိုင်ငံကလည်းသို့ဘက်ကတွန်းအားရှိတယ်အမောင်နိုင်ငံမှာလည်းဖိအားရှိတယ်အမောင်နိုင်ငံမှာလည်းတိုက်ပွဲရှိတယ် ဘာလို့လဲနိုင်ငံတနေနိုင်ငံရဲ့အုပ်ချုပ်မှုဆိုတာဝိညာဉ်လောကရဲ့ဝိညာဉ်တိုက်ပွဲဖြစ်တယ်။အဲကြောင့်ယုံကြည်သူတွေဖြောက်မဲ့တော်သူတွေကစွတ်တောင်းရင်ဖြောက်မဲ့ခြင်းကအုပ်ဆိုးလာမယ်။ဒါပဲတူရ။အဲကျွန်တော်တို့ဟာအမေအားမလျှော့ဖို့လိုတယ်။ Negative report တွေကနောက်နှစ်ရည်လို့မကလို့အနာဂတ်မြင်နေရရင်တော့ယုံကြည်သူကအားမလျှော့ဖို့လိုတယ်။ဖျားသခင်ကဘာမဆိုစွတ်တောင်းလာရင်အမောက်နိုင်ငံကရွေသွားမယ်အလင်းနိုင်ငံကပြန်လာမယ်ဒါပဲအဖြစ်ရိုးရိုးလေးပဲ။ ဖြစ်နိုင်တာမဖြစ်နိုင်တာထားလိုက်ဆူတောင်းမယ်ဆိုရင်တော့နိုင်ငံတော်တီတောင်းပါစေတော့အလိုတော်ဒီကောင်းရင်ပုံလိုက်ပြည်စုံပေးတဲ့သူမြေကြီးမှာပြည်စုံပါစေဆိုရင်တော့အမောင်နိုင်ငံကတော့ရွေးသွားမှာပဲဒါကြောင့်လေကျွန်တော်တို့ရဲ့ဝင်ငင်တိုက်ပွဲဆိုတာဖျားသခင်က20ရက်နေ20ရက်တွေ view စိုက်မှာမဟုတ်ဘုရားသခင်ကလုတ်ပြီဆိုရင်တော့ယုံကြည်သူကဆူတောင်းမယ်ကောင်းကြီးတမန်တွေကဆင်းတိုက်မယ်ဆိုရင်ဝင်ငင်တိုက်ပွဲအမောင်ကြီးကဖေသွားမယ်အလင်းနိုင်ငံဝင်လာမယ်အဲ့ကြောင့်လေကျွန်တော်ပြောပြချင်တယ် ဘသူဝဲတက်တက်ညှော်လင်းခြေရှိတိရဘသူဘာဖြစ်ရင်လဲသလားယုံကြည်သူတွေဆူတောင်းမယ်ဆိုရင်အဲ့တော့ကျွန်တော်တို့ဒီနေရာမှာဘာဆက်တွေ့ရလဲဆိုလို့ရှိရင်ထူးဆန်းတဲ့အရာတစ်ခုကအာဗရာဟံကတောတုံနေဂေါမောဓာဘုရားသခင်ဖြတ်စည်းမယ်လို့တင်ကြားတဲ့အခါမှာเนาะကျွန်တော်တို့တောတုံနေဂေါမောဓာအာဗရာဟံကဖြတ်စည်းမယ်လို့ကြားလဲကြားကောဘာဆက်လုပ်တော့လဲဆိုလို့ရှိရင်ကျွန်တော်ဒီအရာလေးကို PowerPoint နဲ့ကျွန်တော်ဖိုးပြပေးချင်လဲအာဗရာဟံကဘာဆက်လုပ်လဲဆို กูรอเเละเผามแเต้ตู่90ชิ้นนี่กูรอเเละไอ้ยอบี้ซีเหิมมาละเเละอภิญาตเกณฑ์เเล้วบอกเเละงามะเพชียูเเละเผามแเต้ตู่90ชิ้นแม้อับราฮัมตู่ต่ายไม่เตเจาอูหาจี้ย่าด่าจี้ย่าด่าโหตี่ยวโหตี่ยวโด่ผ่าวบ่อผ่าวหว้าบ่องย่าเเละเนนี่กูรอ55ยောက်โซยเหิมยอเเละอภิญาตเกณฑ์ย่าเเละนาวซ้องตู่เปลี่ยนตั้วเเละหามะผิดนายโหตี่ยวกะไอ่หมั่นย่ามั่นมั่นหลอกพู နောက်ဆုံးတူတော့ကိုတော့၁၀ရောက်ရှိရင်哦ဆိုဖျားတိခင်၁၀ရောက်ရှိရင်လည်းငါမဖြက်စည်းဘူးဒါကြောင့်လေးတော့ပါလေမျော်လင့်ချက်ကပါလေဆိုတော့လေဖျားားဘက်မှာမမမမမတ်တက်ရက်တဲ့သူရှိရင်ဖျားားတိခင်ကနိုင်ငံတနိုင်ငံကိုလုံးဝတရားမစီရင်ဘူးဖျားားတိခင်ကနိုင်ငံတနိုင်ငံကိုလုံးဝတရားမစီရင်ဘူးဘသူရှိရင်လေဆိုတော့ရှောင်မှတ်တဲ့သူရှိရင်အမေခတ်တာ၁၀ရောက်မရှိလို့ဒါဖျားားတိခင်ကဖြတ်စည်းပလိုက်ရအဲဒါကြောင့်ဘာလို့လဲဆိုတော့လေရမ်နန်လို့ခေါ်တဲ့ ဖယားတခင်ဘက်မှာပဲမတည့်ရတဲ့ generation ရှိတယ်။ဒါကြောင့်လေကြောင့်ဟိုမှာတင်ရ US မှာရှင် US မှာအခုဖယားဘက်မှာမတည့်ရတဲ့သူရှိတယ်။ဖယားဘက်မှာမတည့်ရပြီတော့ සා ဒန်အမောင်းနိုင်ငံနဲ့ခုန political စိုးတိုင်နေမှာတွားပြီးတော့အပေးယူမလုပ်မယ့်သူတွေအများကြီးရှိတယ်။အဲ့တဲမှာတင်လဲပါအောင်မြေအပေးယူမလုပ်တဲ့သူတွေอ่ะအဲ့တော့အဲ့လားဘာလဲဆိုအဲ့ဒီလိုအပေးယူမလုပ်တဲ့သူတွေရှိတယ်။ဒီចန်းစာထဲမှာလောတာအပေးယူမလုပ် ဘာဦးကျန်းခန်းကြီး26မှာတောတုံတဲ့ဂုံမုရာကိုကောင်းกินတမန်နှစ်ပားရောက်လာတယ်။လူသဏ္ဍာန်နဲ့ရောက်လာတဲ့အချိန်မှာကောင်းกินတမန်နှစ်ပားကိုတောတုံမျိုးမှရှိတဲ့လူတွေကတောင်းဆိုတယ်။အဲ့ဒီအဲ့ဒီအဲ့ဒီလူတွေကိုထုတ်ပေးတဲ့တောတုံမျိုးမှရှိတဲ့လူတွေကတောင်းဆိုတာတော့အဲ့ဒီနှစ်ယောက်ကိုလေငါတို့သဘောကျတယ်လေ။ဟာကြိ်သူတို့ကလိမ်ကူဆက်ဆံကြတယ်။လောတာရဲ့အိမ်ကိုစူပူတောင်းကျမ်းမှုတွေလောက်တယ်။ဘာနဲ့တူလဲကျွန်တော်တို့ဒီနေ့ရက်မှာမြင်နေရတဲ့ လူတွ so rua, ေဟာစာနာပြတာတွေစူပူတာတွေလုပ်တာနဲ့တပုံစံလေးပဲကဘာဦးကျန်း29อ่ะဒီနေ့ကဘာကြီးဟာလောတာနေ့ရက်ကိုရောက်လာပြီလူတွေကလမ်းပေါ်ထွက်မယ်စူပူမယ်တောင်းကျမ်းမယ်ဒါပဲအဲ့ဒါဘာနဲ့တူလဲဆိုတော့လောတာနေ့ရက်နဲ့အထူထူပဲငါတို့အဲ့ဒီလူကိုထုတ်ပစ်ငါတို့ဆတ်ဆန့်ကျင်တယ်ကြီးကြီးမတရားသောမေထုံကို legalise လုပ်ဖို့သူတို့တောင်းဆိုတာအဲ့ဒီပုံစံမျိုးပဲဒီဥပဒေကိုပဲလိုချင်တယ်ဒီယာကိုအနိုင်ရစေချင်တယ်ဒီအောက်ကျုံးမှုကိုသူတို့လိုချင်တယ်ဒီ socialism ကိုသူတို့လိုချင်တယ် တော်တော်မျိုးမှာဆိုလို့ရှိရင်ဧည့်တယ်လာရင်တို स स ့က봐လို့ရတယ်ဆိုတော့တို့ရဲ့လမ်းနေမှာဂရင်နေရှိတယ်တော်တော်မျိုးကလမ်းနေမှာဂရင်နေပဲကလတ်လို့မပြောတော့ night ကလတ်တောင်မဟုတ်ဘူးသူကဂရင်မှာထားရပြီးသား봐လို့လဲဆိုဧည့်တယ်လာရင်တစ်ခါတည်းချုပ်ပြီးတော့တို့ကလိန်ဆက်ဆက်လာရောက်ကြချင်းဆက်ဆက်လာမတရားသောမိထိုဟာတိုက်ကိုနိုင်ငံတနေငံမှာတရားသူကြီးရဲ့ဥပဒေရာအာကြီးနေတယ်မဖရားတကြီးကပြောပြီးသား သူပြန်ကြွားလာ간ဒီနေရောက်ဘယ်သူလို့ဖြစ်မလဲလောတာလက်ထက်လို့ဖြစ်မှာအဲ့ကြောင့်အခုလူတွေကဒါတောင်းဆိုတာဒီလွတ်လပ်မှုတောင်းဆိုတယ်ဒီလွတ်လပ်မှုပဲပေဘာချမ်းသာလေဒီ religion တွေဘာသာတရားရဲ့ system တွေလာမဟုတ်ချုပ်နေပြည်ညတရားရဲ့အုပ်ချုပ်မှုတွေငါတို့မလို့ခြင်းဥနှုတ်ကပတ်တော်တွေပါလာမလုံးနေငါတို့ဒီဒီ socialism ပဲလာအုပ်ချုပ်ရမယ်သူတို့တောင်းဆိုတယ်အခုဒီမှာလောတာကိုထုတ်ခိုင်းတော့လောတာမလုပ်ပါနေတဲ့ငါသမီးတွေရှိရင်ငါသမီးတွေနဲ့ဆက်ဆံမှာတဲ့မရဘူးသူတို့က ချီရအောင်ကောင်းကင်တော်ရဲ့နေ့ရောက်ပို့ချောလို့ဖြစ်မရဘူးငါတို့ကအဲ့ဒီနေ့ရောက်ကိုပဲသဘောကျတယ်သူတို့တောင်းဆိုလာတယ်အဲ့ဒီအချိန်မှာနောက်ဆုံးတော့ဘုရားသခင်ရဲ့ကောင်းကင်တမန်ကလောတအိုအဲ့ဒီကနေထွက်ပြေးခိုင်းတယ်အဲ့ဒီကနေလောတကိုပြေးတော့မင်းတို့ဒီကနေပြေးတော့မင်းတို့ပြေးတော့ဆိုတဲ့အချိန်မှာသူ့ရဲ့တမတ်ဒီကတော့ခြိစည်းတယ်လို့ထင်တယ်မယုံကြအောင်ဟာနောက်ဆုံးလေကြတော့လောတနဲ့သူ့တပည့်တွေလွတ်တယ်သူအမျိုးသမီးကတော့နောက်လေကြီးကိုကြံခဲ့တယ်ဘုရားသခင်ကဒီမျိုးကိုစီးရင်လိုက်ရတယ်ဒီမှာဘာတွေ့ရလဲဆိုလို့ရှိရင် နိုင်ငံတနိုင်နိုင်ငံမှာဖျားတခင်ရေဖြောင်းပတ်တဲ့သူတွေမရှိတော့ဖျားတခင်စီရမှာအဲ့မဲ့ထူးဆန်းတဲ့အရာတစ်ခုကကျွန်တော်ဒီမှာဘာမြင်ရလဲဆိုလို့ရှိရင်ဘာမြင်ရလဲဆိုတော့ခစ်တိုင်းခစ်တိုင်းမှာလीဘာရှိလဲဆိုလို့ရှိရင် righteous man နေရှိတယ်ဥပမာဘာလဲဆိုလို့ရှိရင်တောရုံနဲ့ဂိုမောရမှာအဲ့ဒီနိုင်ငံရဲ့ဥပဒေနဲ့အပေးယူမလုပ်တဲ့သူရှိတယ်လောတာကလीဘာလုပ်လဲသလားသူကကင်းစောက် သူတ so hey ို့နိုင်င right. <st uttering> ံကိုဧည့်တယ်လာရင် तू ကင်းဆောက် तू တိတ်ချကြည့်နေတာဒါဧည့်တယ်ပဲဒါငါတို့နိုင်ငံမှာမမြင်ဘူးငါတို့မြို့မှာမမြင်ဘူး तू ဟေးမလုံးနဲ့မဝင်နဲ့ငါတို့အိမ်မှာပဲနေတွားတာနေဟိုကလူတွေကစွဲတော့မှာဟိုကလူတွေကကြိလေတာနဲ့မတရားသောမိထုံတွေမှာစွဲတော့မှာဒါကြောင့် तू ဘာလို့ဆိုကျွတာတယ်မဝင်လာပါနဲ့မဝင်လာပါနဲ့လောတာပါလေကင်းဆောက်ဒီနေ့နောက်ဆုံးသောကာလမှာလောတာလို့ကင်းဆောက်နေလိုအပ်တယ်လောတာလို့မတရားသောမိထုံတွေ ဒီလိုမျိုးစာတန်နဲ့အပေးอยู่မဟုတ်တဲ့ generation တွေပေါ်လာဖို့လိုအပ်တယ်အာမင်နောက်ဆုံးတော့ကလမာစာတန်ကနီးလန့်အမျိုးမျိုးနဲ့လှစ်စာပါအဲ့ဒီအထည်ထဲမှာအထူးဆန်းဆုံးမြင်ရတဲ့အရာလေးကိုကျွန်တော်ပြချင်တယ်အဲ့ဒါဘာလဲဆိုလို့ရှိရင်ခုန page လေးကိုကျွန်တော်ပြန်ပြတော့အဲ့ဒါဘာလဲဆိုတော့ဒုတိယတစ်ခုကြီးကြီးရအောင်ဒီမှာပြထားတဲ့နေရာနေဒုတိယတစ်ခုအဲ့ဒီဒုတိယတစ်ခုကတော့ဘာလဲဆိုတော့ဘာလအရှိမားတဲ့ဒူးမထောက်တဲ့လူ8000ရှိတယ် ยีซบีลาก็นี่อาฮับบะหยิงโกนอกกวยาก็นี่จูก่ายပြီးတော့နိုင်ငံကိုလေအသက်ရှင်တဲ့ဖျားကိုမကူ क्वे တော့ပဲအရင်တော့อ่ะอิสราเอลဆိုတာทาวราဖျားကိုกูပယ်だအဲ့မဲ့ทาวราဖျားကိုမကူ क्वे တော့ပဲณဖျားတွေကိုกูပယ်လောက်အနောက်ကยีซบีลาကก่ายနားだยีซบีลาနိုင်ငံရဲ့ဥပ္ပဒေကိုก่ายนားတယ်ยีซบีลาကလုံးวะอีดรีลาလူမျိုးတွေဂျူးတွေကိုဒီบาลาအရှိမှာดู้ทอดဖို့အတွက်ตัวตะคาได้จิญญาทาだ property ဆိုခေါင်းမဖော်ရည်အောင်ဒါမဲ့လေထူးဆန်းတယ်အဲ့ဒီနေရတုန်းကလဲလေဘာလာဖျားရိအရှိမဒူးမထောက်တဲ့လူခေါဏထောင်ရှိလူခေါဏ राव ရှိနေဘုန်းကနေစာရုပ်တုကြီးကိုကိုယ်ွယ်ရရမယ်လို့ကြေညာတုန်းကအဲ့ဒီရုပ်တုကိုအူးမချတဲ့သူ၃ယောက်ရှိတယ်ရှာဒရက်ကမေရှက်ရေအဘတနေကောရေဒီနေ့အခုလဲနိုင်ငံမှာဒီလိုလောတွေဒီလိုတွေချိန်လာနေကျွန်တော်တို့အလောက်ကဆတ်စုတောင်းဖို့နေကျွန်တော်တို့အလောက်က ပါလို့ဖို့လေဆိုတော့ richest နဲ့အပေါ်မှာဖြောင်းမတ်ခြင်းအပေါ်မှာပဲဆက်ပြီးမတ်တည့်ရဖို့ဖြစ်တယ်။ hallelujah ဆက်စုတောင်းဖို့ခုနပြောသလိုပဲအမောင်နိုင်ငံကလွှင့်ထွက်သွားမယ်အလင်းနိုင်ငံကနိုင်ငံကိုရောက်လာ။ပြီးရဲ့ခါမှာဆက်ကြည့်ရမယ့်အရာနေဘုခ္ခနေစာ၄ဒီရုပ်တုကိုမကိုးကွယ်လို့ရှိရင်လည်းဒုရလွင်ပြေမှာထားထားတယ်เนาะဒီရုပ်တုကိုမအူးချဘူးဆိုရင်ဘာဖြစ်မလဲ။အားလုံးဟာခုနစပြင်းတဲ့မီးတဲကိုအားလုံးထဲ့တယ် ခົນစပြင်းเนี่ยมีเดเอาแทบ။ဒါပေမဲ့နေဘုခနေစာအဲ့လိုပြောပြင်မဲ့လေရှာဒရပ်အမေရှာအပနေကိုကမအູ້ချက်။နောက်တစ်ခုဘာဘူးလုံးဘရင်ကဘာပြောလဲဆိုလို့ရှိရင်စုမတောင်းရဘူးလို့တားမြစ်ထားတယ်။ဒါပေမဲ့လေဒန်ရေလကစုတောင်းတယ်။၃ချိန်စုတောင်းတယ်ယေရုရှเล็มကိုမျက်နှာမူပြီးတော့ရှင်သိတ်တွင်း내ကိုထဲ့ရင်လည်းစုတောင်းတယ်။အဲ့ဒါဘာလဲဆိုတော့ဒီနောက်ဆုံးသောကာလမှာ사ရန်ကလီအပေးอยู่လောက်ခိုင်းနေပြီး သူဘက်ကိုလှည့်လာဖို့ကျွန်တော်ခုနပြောပြီးပြီအခုမြင်နေရတဲ့ United States ရဲ့နောက်ကွယ်ရာမှာဒီလိုမျိုးအနောက်ကအမေရိကန်ရဲ့တွန်းအားတွေဥပဒေတွေပုံစံမျိုးဟာအဲ့ဒီမှာပဲပြီမှာမဟုတ်ဘူးအာရှမှာလည်းမြင်ရမယ် చ ိုင်းနာမှာလည်းမြင်လာလိမ့်မယ်အီတလီမှာလည်းမြင်ရလိမ့်မယ်နိုင်ငံအသီးသီးဟိုရွေလာလိမ့်မယ်ဒီအမေရိကန်ဟာဘောက်ဆိုသွားဒါနောက်ဆုံးတော့ကာလဖြစ်တယ်နောက်ဆုံးနေ့ရောက်ရင်တော့ globe တစ်ခုလုံးမှာ anti christ ကပေါ်လာပြီးတော့အဲ့ system တို့ပြန်တွန်းလာလိမ့်ပြီအခုက သူရဲ့နိုင်ငံရဲ့အုပ်ချုပ်မှုကအခုကတည်းကရွှေ့လာပြီ။တော့ anti christ ကမပေါ်လာသေးဘူး။ဒါကြောင့်လေယုံကြည်သူတွေရှိသေးတယ်။စစ်တားသောသူတွေရှိသေးတယ်။ဒီစစ်တားသောသူတွေကိုဖယ်လိုက်ပြီးမှပဲ anti christ ကပေါ်လာလို့ရမှာအတ္တမလူ啊။အဒီမှာအခုဘာမြင်ရပြီလဲဆိုလို့ရှိရင်ဒီနောက်ဆုံးသောနေ့ရက်မှာဒီလှည့်စားမှုတွေမှာမပါဖို့အတွက်ယုံကြည်သူတွေကဘာလုပ်ဖို့လိုလဲဆိုတော့ထူတောင်းဖို့လိုတယ်။နောက်တစ်ခုကတော့ဘာအမှုလုံးပွဲတော်မှအစာအစာကိုမစားတဲ့သူ၄ယောက်ရှိတယ်။အဲ့ဒါဘာလဲ နေဘုက္ကနေစာကနန်းတော်ကနေပြီးတော့ကျွေးတယ်ပွဲတော်ကနေကြံကျွင်းတဲ့အရာတွေစားရမယ်လို့ပြောထားပြီးသားခန္ဓာကိုယ်လေးကိုထည့်ရမယ်လို့ပြောပြီးသားခန္ဓာကိုယ်ထဲမှာစားကိုစားရမယ်ဒါပေမဲ့ဂျူးလူမျိုးတွေအတွက်ကသူတို့ရဲ့ပြည့်ညက်တရားအရာဒါမတန်ရှင်းဘူးပြည့်ညက်တရားအရာဒါကိုမစားတယ်ဒါပေမဲ့မစားရဘူးခန္ဓာကိုယ်လေးမထဲနဲ့တော့ဖျားမကြိုက်ဘူးနော်ဆိုတဲ့ဟာကိုထည့်ရင်တော့ ရှားတခင်တွားပြီဖျားတခင်ကဖေရတော့မယ်ဒီလူတွေအမေအခုကဘာဖြစ်လဲဆိုတော့ရှားရက်မေရှက်အဘနီတီကောင်းเนี่ยဘေလတာရှားစာလို့ခေါ်တဲ့ဒန်ยีလတငယ်ချင်း၄ယောက်ကဂျံတဲ့သူတွေလုံးရင်လုံးမယ်ကျွန်တော်တို့တော့ပေးမလုပ်နဲ့ကျွန်တော်တို့တော့လက်မခံနိုင်ဘူးကြိုက်တာလုံးကျွန်တော်တို့တော့လက်မခံနိုင်ဘူးကြည့်နော်ဝါရှစ်မဟုတ်ဘူးနော်စာရန်ကဝါရှစ်ပဲအပေးယူလောက်မှာမဟုတ်ဘူးကိုးွယ်ကြည့်ချင်းပဲအပေးယူလောက်မှာမဟုတ်ဘူးစာရန်ကဘာလဲအပေးယူလောက်မလဲဆိုတော့ခနာကိုတည်းကိုထဲ့မဲ့ ကျွန်တော်တို့ရဲ့ခန္ဓာကိုယ်အတွက်အကျိ आ, ओ, आ, ုးဖြစ်စေမယ့်အစာအစာလို့တို့သတ်မှတ်တဲ့အရှရရမေရှာပီကမလိုဘူးတဲ့အဲ့ဒါမပါရင်လည်းကျွန်တော်တို့အဆင်ပြေနိုင်တယ်တဲ့ဟိုကမဟုတ်ဘူးလိုတယ်တဲ့မင်းတို့လိုတယ်စားရမယ်ဒါပေမဲ့ဟိုကကျွန်တော်တို့မစားဘူးကျွန်တော်တို့ခန္ဓာကိုယ်အတွက်အကျိုးပဲဖြစ်ဖြစ်အားပဲဖြစ်ဖြစ်ဗာပဲထူကြထူကြကျွန်တော်တို့မထည့်ဘူးစားရတယ်ကနောက်ဆုံးတော့ကာလမှလည်းအဲ့ဒီလိုအပေးယူတွေလာပါအခုတော့မှ လူတွေတวดအရန်ရှုပ်ထွေးတယ်လေဟာဘေးကွန်မဏီကထုတ်တဲ့ကာကွယ်စေးကအကောင်းနဲ့အမှန်နဲ့ဟာတချို့ဟာတွေကကာကွယ်စေးကဖောက်သွားတာတွေလည်းရှိတယ်လေဒါကတော့မသိဘူးဘေးကွန်မဏီကဗာလာမယ်အဲ့နောက်ဆုံးတော့ကာလာမှာလေခန္ဓာကိုယ်တွေထဲတဲ့အရာတွေကစာရန်ရဲ့လိညာမှုတွေနဲ့ကျွန်တော်တို့ဘုရားသခင်မထဲစီစဉ်တဲ့ဟာတွေအများကြီးလာပါအဲ့ကျွန်တော်တို့ကဘာဖြစ်ကြရလဲဆိုနိုင်ငံရဲ့ဒီနေ့ force ကနေပြီးတော့ principality လို့ပြောတယ်ကျွန်တော်ခုနကပြောတယ်အထော့အမြက်ကနေတစဉ်အမောင်းနိုင်ငံရဲ့တွန်းအား ကျွန်တော်တို့ကိုဘာလို့မလို့ဆိုကျွန်တော်တို့ရဲ့ DNA တွေဟာကျွန်တော်တို့ရဲ့ဇီဝဖြစ်စဉ်တွေကပုံမှန်သွားတဲ့အထိအမောင်နိုင်ငံကနော်ဤလက်ထက်ကလို့လေလူတွေရာကြိုင်းနေဖြစ်လာတာလူတွေရာဇွန်ဘီတွေလို့ဖြစ်လာလူတွေရာပုံစံတွေပြောင်းကုန်တာခန္ဓာကိုယ်သူတို့ရဲ့သွေးတွေ DNA တွေအကုန်ပုံမှန်ပြောင်းကုန်ပြီးတော့အဲ့ဒီလို့နေရလေလာလေအမောင်နိုင်ငံကဘာဘူးလုံတဲ့န်စပိရစ်လို့ပြောတဲ့ဘာဘူးလုံကိုချေလေခဲ့တဲ့စပိရစ်အတိုင်းပဲနောက်ဆုံးတော့ကာလမှာပြန်လာလေ အခုနောက်ဆုံးတော့ကာလာကဘာဘူးလုံမှာတစ်ချိန်ကချေလဲတလို့မျိုးပြတ်လာတာကျွန်တော်တို့ကဒါကိုကောင်းကောင်းသဘောပေါက်ဖို့လိုတယ်။အခုကျွန်တော်တို့မြင်ရတာအလုံးအဒီပုံစံတွေပဲ။အာရန်ရဲ့ဧဝဘုရားဒီအ widetilde မဆားနေတော့အာရန်ရဲ့ဧဝခနာကိုရဲကောက်ထဲလိုက်တာ ਨੇ သွားရောဘုရားတခင်မင်းတို့ငါလက်ခံလို့မရတော့မင်းတို့ကကျွန်တော်တို့ကနောက်ဆုံးတော့နှိရက်မှာဘေးရာကအမှန်ဘေးရာကအမှားဘေးရာကဆိုတာဖျားနဲ့မရင်းနှီးရင်မှန်တဲ့တည်င်းနောက်မှာ မီဒီယာမှာတိတ်မကြအရောအခုတောင်မှမှန်တဲ့သတင်းဆိုလို့ကျွန်တော်တို့ဒီ prophecy channel ဒီနှုတ်ကပတ်တော်တွေရပဲအမှန်ကြီးတော့လေကျန်တာအားလုံးကဟုတ်လားမဟုတ်လားလဲကိုယ်ကမသိရဒီနေ့ပဲဟုတ်တယ်ပြောမနေ့ကတူပဲပြန်ပြင်တဲ့လားမဟုတ်ပြောင်းပြင်လားเนาะဒီနေ့ပဲဟုတ်မနေ့ကမဟုတ်ဒီနေ့ပဲဟုတ်မနေ့ကအခုကဗာနေ့ရက်လဲဆိုတော့နောက်ဆုံးတော့ကာလာကတော့အရာအားလုံးကတော့အလေးအညာတွေပဲခစ်စားနေနေကြရောက်ပါ။အဲကျွန်တော်တို့ကယေရှုကတိတ်ချပြောပြီးသားလူသားပြန်ကြွလာကြနေမှာ노이လက်ထက်လူဖြစ်ပါလောတာလက်ထက်လူဖြစ်ပါ အဘဘာပြောလဲအစင်စုတောင်းရဲ့စောင်းအဲ့ဒါဘာလဲဖျားနေမဝေးစီနေဖျားရဲ့အနာမှာကျွန်တော်တို့ကနေဖို့လုပ်တယ်အေးမန်ကျွန်တော်ဒီမှာထပ်ကြည့်ကြည့်မယ်ခုနကနေရာလေးမှာပဲကျွန်တော်ဆက်ပြီးတော့ခုနအခန်းလေးကိုပြန်ပြီးတော့ပြရစ်တယ်နော်ဒီနေရာလေးမှာဒီမှာဘာဆက်တွေ့ရလဲဆိုတော့ယေရှုရဲ့နာမကိုမဟုတ်မပြောဖို့အတွက်မြစ်တားတဲ့ကာလရောက်ပါအဲ့ဒါဘာမှမလဲတမန်တော်ခေယေရှုနာမကိုအမိပြုပြီးစုမတောင်းရအောင် အဲ့ဒီယေရှုအကြောင်းမဟောရဘူးလေတမန်တော်တွေကိုမြစ်တာတဲ့ကာလရောက်လာတယ်။အခုလည်းကြီးကြီး United State မှာ in the name of Jesus ကိုမသုံးရဘူးလေ။အာလုံးဖရားအာလုံးထံဆူတောင်းတဲ့ဥပဒေတွေလားတယ်။ကြီးကြီးเนาะ사단ကတရားယုံကနေတစဘာလို့လာတာလဲ။ကျွန်တော်တို့ရဲ့စိုးထိုင်လို့ပြောတယ်။အဲ့ဒီထဲမှာကျွန်တော်တို့တစ်ခါတည်းဝင်ချီချိပလိုက်တာတစ်ခါတည်း။အမေအဲ့ဒီထဲမှာအပေးယူမလို့မဲ့သူတွေလို့အဲ့ အဲဒီအပေးယူနေမှာမပါမဲ့သူတွေအများကြီးလိုအပ်တယ်။နောက်တော့ကျွန်တော်ကြီးကြီးပါ။ Anti-Christian နေ့ရက်ရောက်ရင်လဲ Anti-Christ ကသူ့ယုံတူကိုကိုးကွယ်ရမယ်အားလုံး။ဒါပေမဲ့ဘာဖြစ်လဲမကိုးကွယ်တဲ့သူတွေရှိတယ်။ခေါင်းဖြတ်ခံရတဲ့သူတွေရှိတယ်။ထွက်ပြေးတဲ့သူတွေရှိတယ်။ Anti-Christian နေ့ရက်မှာလဲသာယေရဲ့ဒစိ့666ကိုလက်မခံတဲ့သူတွေရှိတယ်။အဲ့လားဘာတွေလဲ Remnant တွေအပေးယူမလုပ်တဲ့သူတွေ အဲ့ခစ်တိုင်းခစ်တိုင်းခစ်တိုင်းမှာတော့အမောင်နိုင်ငံရဲ့တွန်းအားရှိတယ်အပေးအယူမလောက်တဲ့ rightness အပေါ်မှာပဲမတည့်ရမယ့်သူတွေရှိတယ်ကျွန်တော်တို့ဟာလေဒီမှာဘာဝင်တဲ့ညီကောင်တို့မှာအားလုံးဟာ rightness အပေါ်မှာမတည့်ရဖို့လိုအပ်တယ်စာဒန်တဲ့အပေးအယူမလောက်သောသူတွေဖြစ်ဖို့တိတ်အရေးကြီးတယ်ပြီးတဲ့ခါမှာအခုဒီမှာဘာဘူးလုံနိုင်ငံကထုတ်ပြန်တဲ့စာဒန်တဲ့အပေးအယူမလောက်တဲ့အပေးအယူလောက်ရမယ့် အုပ် بدی เนาะဒါကျွန်တော်ခုနပြောတဲ့အတိုင်းပဲအခု바 బు လ ोनियन စပိရစ်နောက်ဆုံးတော့ကာလမှာအခု American နိုင်ငံမှာခြေလေတဲ့စပိရစ်ဟာလေ바 బు လ ोन မှာတစ်ချိန်ကခြေလေတဲ့စပိရစ်နဲ့အတူတူပါပဲလောတာလက်ထက်မှာတုန်းကခြေလေခဲ့တဲ့တောရုံဂိုမရာခြေလေခဲ့တဲ့စပိရစ်ကောင်းကင်နဲ့프린စပယ်တီလို့ခေါ်တဲ့ကောင်းကင်နဲ့တည်းခြေလေမှုနဲ့အတူတူပါပဲဘေးကနေတို့အ धिक အုပ်ချုပ်တဲ့ဒီ Spring Corp ကနေအ धिक တို့တို့ကစပြီးတော့နိုင်ငံကို တခါလေစိုးထိုင်နေမှာထဲ့ပလိုက်မယ်ခြိပလိုက်မယ်။မေကျွန်တော်တို့ကအဲ့ဒီဝိညာဉ်ခြိအောင်ခြင်းထဲမှာမပါသွားဖို့တိတ်အရေးကြီး။အဲ့ဒီမှာပဲဖြစ်မှာလားမဟုတ်ဘူး။ကဘာတဝမ်းမှာအဲ့တိုင်းရောက်လာလိမ့်မယ်။မယုံကြည်သူတွေဟာကြိုတင်ပြီးတော့ပညာရှိစွာနဲ့အသက်ရှင်ဖို့တိတ်အရေးကြီးပါတယ်ဆိုတော့အာလုံးပြောပြချက်နဲ့ဟာလေလုယ။ဟာလေလုယ။ရေစပီလာနေ့ရက်တော်ကလည်းဒီတိုင်းပဲ။ရေစပီလာကဘာလို့ရေစပီလာရဲ့အဓိကအရာဘာလို့ဖျားကိုကူကယ်ရ ပြန် profit တွေတက်ခိုင်းတယ်ကြည့်နော် profit တွေဘာလို့လုပ်လို့မရလဲ profit site လုပ်လို့မရအောင် profit တွေအခုဘာလို့လုပ်လို့မရလဲကြည့်ကြည့်ဒီနေ့ရက်မှာပြုတ်ရင်ဘန်းခံမှာဟိုအចောင်းပြောရင်ဘန်းခံမယ်ဒီအចောင်းပြောရင်အခုကတော့ဟိုသတင်းပြောရင်ဘန်းဒီသတင်းပြောနောက်ဆိုရင်에윙글리ဟောရင်ဘန်းလာတွေလာတော့မှာနှုတ်ကပတ်တော်ဟောရင်ဘန်းလာတွေလာတော့မှာအဲကျွန်တော်တို့ကလေနှုတ်ကပတ်တော်နားထောင်ဝင်ရတဲ့ကာလမှာအကြီးအကျယ်နားထောင်လို့တယ်အမှန်ကန်နားထောင်နေဖို့လိုတယ်နောက်ဆိုမတေချာဘူး နောက်ဆုံးမသိကြအခုကဟိုး channel ဆိုရင်ပိတ်တယ်ဒီ channel ဆိုရင်ပိတ်မယ်လုံးချင်တိုင်း media အကြိုက်တို့ control လုပ်လို့ရတယ်เนาะဒီနေ့ရဖြစ်ပါတယ်ဒါကြောင့်မို့လို့ပြီးတော့နိုင်ငံမှာဖျားနာမှောက်ဖျက်ထုတ်တဲ့ကာလအခုလေအဲ့ဒီအတိုင်မှာသင်တို့မြင်ရပါတယ်ယေရှုနာမောက်အမိပြုပြီးဆုတောင်းတဲ့အရာတွေကိုချိန်တယ်အိမန်နဲ့မန်းနဲ့ woman တော်မှာအခုကဒီလိုမျိုး twist တွေနဲ့စာရန်ဟာအမောင်နိုင်ငံကနေဘယ်လောက်တ í ဖြားအားတခုနဲ့ဝင်လာပြီလဲအဲ့ဒါကကျွန်တော်ခုနကပြောသလိုပဲအမေရိကန်မှာမပြီးတော့ဘူးဒါနောက်ဆုံးစာရန်ရဲ့ finance strategy သူကစတင်န so, ေပါပ no, ြ refined, ီအားလုံးတော့နောက်လဲသိကြနေအဲကျွန်တော်အခုဗာလေးကိုပြောပြချင်လဲဆိုနိုင်ငံနေရဲ့ခေါင်းဆောင်တွေကိုနောက်ွယ်ရပါနော်ဒီဒီဒီအခုလက်ရှိကြုံ United State မှာတော့လကောက်ချမ်းသာတဲ့မောင်နိုင်ငံခေါင်းဆောင်တွေရဲ့နောက်ွယ်ရာနေကောင်းကင်နေတ္တီကအလုတ်လုတ်ခဲ့တာရှိလားဆိုရှိ any spirit ကဗာလေးဆိုလို့ရှိရင်လိင်ညာတဲ့ spirit တွေဖြစ်ဖြစ် နိုင်ငံကိုလိညာတဲ့ spirit ကိုယူလာပြီးနိုင်ငံကိုဖြစည်းပလိုက်တာလူကတော့မသိဘူးလူကသာမန်ပဲဒါပေမဲ့နောက်ကိုရရာကအမှောင်လိုက်နေတယ်အဲ့ဒါမှာတွေးရလေဆိုလို့ရှိရင်ကျွန်တော်စမ်းစာထဲမှာဘာလုပ်လဲဆိုလို့ရှိရင်ยาซွေဝင်ကျုပ်ဒုတိယဆောင်အခန်းကြီး78အငွေ78မှာတွေးရတယ်အဲ့ဒါပါလေလိညာတဲ့ spirit နောက်တစ်ခုကတော့ဂျာซွေဝင်ကျုပ်ပထမဆောင်အခန်းကြီး27အငွေ27ပြန်ပြီးတော့ကျွန်တော်တို့ဖတ်ပါအခန်းကြီး27အငွေ27မှာအဲ့ဒါပါလဲဆိုလို့ရှိရင်ဒါဝိတ်ကို လင်ညာတဲ့ spirit က control လုပ်အဲ့ဒီကမှာဒါဝိတ်ကမသိဘူးလူရီမိဖျားသခင်မကြိုက်တဲ့အရာဖြစ်တဲ့အတွက်ဘာဖြစ်လဲနိုင်ငံမှာ virus ရောက်လာပြီးလူလူပေါင်းများစွာတေသွားတယ်လူပေါင်းတောင်းလဲချီတေသွားတယ်အဲ့ဒါဘာလဲဆိုတော့နိုင်ငံရဲ့ခေါင်းဆောင်အနာဂတ်နေပြီးတော့စာဒန်ရဲ့တမန်တွေဟာ control လုပ်လို့ရပါတယ်အော်ကျွန်တော်အခုလက်ရှိကျွန်တော်တို့အမေရိကန်နိုင်ငံမှာမြင်နေရတဲ့ပုံစံကိုကျွန်တော်အနာဂတ်မှာဘာဆက်ဖြစ်မှာလဲ အနာကမှာဘာ ರೀ ပုံစံတွေဖြစ်လာမလဲဆိုတဲ့အရာကိုចမ်းစာတွေကရောတမိုင်းကနေရောတဆင့်ទៅဟာယူပြီးတော့ဒီမှာရှိရတဲ့သူတွေကိုဘာရှင်းပြခြင်းလဲဆိုတော့ចမ်းစာဒီလိုပြောတယ်ဒေသနာအခန်းကြီး1အငယ်6ပါသူရှင်းလက်တန့်တော့အရာတွေဒီရက်ဖြစ်ခက်ဘူးだ ਨੇ တူပြောကြည့်အောင်အားလုံးဖြစ်လက်တန့်တော့အရာတွေဒီဖြစ်ခက်ဘူးだ ਨੇ တူတယ်ဒါဆိုရင်ចမ်းစာတွေမှာ ပြစ်ခဲ့ဘူးတဲ့ဟာတွေနဲ့အနာဂတ်မှာပြန်ဖြစ်တာတွေနဲ့တူတာအများကြီးရှိတယ်။တူတာတွေအများကြီးရှိတယ်။ဥပမာအာဗြဟံကအစာခေါင်းပါလို့အဲဂုတုကိုပြောင်းသွားတယ်။ဥပမာဣသရေလတွေလည်းအစာခေါင်းပါလို့အဲဂုတုကိုပြောင်းသွားတယ်တူတယ်တွေ့လား။အာဗြဟံကအဲဂုတုရောက်တော့ဖာရောဘုရင်ကသူ့မိန်းမအောင်တင်လိုက်တယ်။ဣသရေလတွေကလည်းအဲဂုတုရောက်တော့အားလုံးကြုံခံလိုက်ရတယ်။ အာဗြဟံကအေဂုဒူဝပြန်လာတဲ့အခါမှာလက်ဆောင်တွေနဲ့ပြန်လာတယ်၊ကျွံယောက်ကြားကျွံမိမာတွေအေဂုဒူကျွံတွေ၊ရွှေတွေငွေတွေနဲ့ပြန်လာတယ်၊ဣသရေလတွေလည်းအေဂုဒူကထွက်တဲ့အခါရွှေတစာငွေတစာအဝတ်တစာနဲ့ထွက်လာတယ်၊အာဗြဟံကခါနန်ပြည်ရောက်တော့ကြွေသွားတယ်၊ဣသရေလတွေကခါနန်ပြည်ရောက်တော့ကြွေသွားတယ်၊အာဗြဟံကခါနန်ပြည်မှာကြွေသွားတော့လောတာနဲ့နေမင်းမဆန့်ဘူးတဲ့၊နှစ်ချမ်းခွဲရတယ်တဲ့မျိုးကြီးမဆန့်ဘူးတဲ့၊ဣသရေလတွေလည်းခါနန်ပြည်ရောက်တော့မျိုးကြီးနှစ်ချမ်းခွဲသွားတယ် တောင်ဘက်နိုင်ငံတွေမြောက်ဘက်နိုင်ငံဆိုပြီးကွဲသွားတယ်အကုန်းတူတွေအားလုံးဟာအစ္စရေလအာဗြဟံရဲ့တူလောဒတ်ကမင်းကြီး၄ပါးရဲ့လက်ထက်မှာအဖန်ခံလာရတယ်အစ္စရေလတွေလည်းဗာဗုလုန်ရဲ့ပေရတိနိုင်ငံရဲ့ဂရိရဲ့ယောမအင်ပါယာရဲ့၄နိုင်ငံရဲ့အောက်ထဲမှာပံခငါကြီးကြီးဖြစ်ခဲ့မှုတဲ့ဇာလံနဲ့အနာဂတ်မှာပြန်ဖြစ်လာတာเนี่ยအတူတူပဲအတိတ်ကရပါလေအနာဂတ်ရဲ့အကြောင်းဟာတမိုင်းအထဲမှာမြုပ်လာတယ်ဟုတ်ပြီနော် နာဂတ်တွေဟာတမိုင်းချင်းမှာမြုပ်ထားတယ်ဆိုတော့တွေ့ရတယ်ပြန်ပြီးတော့ repeat ပြန်ဖြစ်တယ်အဲ့ဒီ repeat ပြန်ဖြစ်တဲ့အရာတွေဟာကျွန်တော်တို့စန်းစာအရာလဲမှန်ခဲ့တလို့ဒီခေတ်ကာလမှာလည်းပြန်တွေ့ရတယ်ဥပမာဣသရေတွေဟာတစ်ချိန်တုန်းကဣသရေတွေဟာဘာဘုလုန်နိုင်ငံမှာနှစ်ပေါင်း80အဖန်းခံရတယ်ပြီးမှာပဲအဲ့ဒီဘာဘုလုန်မှာတော့သူတို့ရေဝိညာဉ်ရေးအောင်ပါဖိဖိပြီးတော့ချေနယ်ထားတာ ကြည့်ထားရပြား ਉਹ စုမတောင်းရတာနဲ့မကိုးကွယ်ရတာနဲ့ရုတ်တုရှိမှဒူးထောက်ခိုင်းတာနဲ့အစ္စရေလ်တွေကည90လုံးလုံးအဲ့လိုမျိုးအခြေလေခံခဲ့ရအဲ့ဒီအတိုင်မဲ့ကျွန်တော်တို့ဒီနေ့ခင်ပါလေအစ္စရေလ်တွေဟာလေဒီပထမကမ္ဘာစစ်အပြီးမှာ1921ကနေပြီးတော့1989အထိည90အလုံးလုံးဆိုဗီယက်ပြည်ထောင်စုနိုင်ငံဆိုဗီယက်ယူနီယံရုရှားရဲ့လက်အောက်မှာကွန်မြူနစ်ဝါဒရဲ့ကွန်မြူနစ်ဝါဒရဲ့အောက်မှာ သူတို့ဘာလို့ခံလဲဆိုအခြေလေခံခဲ့ရတယ်အသက်ရှင်တဲ့ပြည်ဟုဆူတောင်းခွင့်မရဘူးကိုးကွယ်ခွင့်မရဘူးကွန်မြူနစ်ကြီးကသူတို့ဘာလို့ထားဆိုချေလေထားတယ်ဘလောက်လဲ2.90ကြီးအတိတ်မှာလည်း2.90နေတော့ပြန်လာရတယ်ကျွန်တော်တို့ဒီနေ့ကာလမှာလည်း2.90နေတော့အစ္စရေးတွေဟာပြန်လာခွင့်ရတယ်ဆိုဗီယက်ပြိုတော်စုကနေပြီးတော့အစ္စရေးကို1988မှာအားလုံးတူတယ်ဒါဆိုဘာဖြစ်လို့ဒီလိုဖြစ်ရလဲအနာဂတ်ရဲ့အကြောင်းဟာတမိုင်းနေ့မှာ ညှုတ်ထားတယ်ဆိုတော့တွေ့ရဒါကြောင့်ကျမ်းစာပြောတယ်ဖြစ်လက်တတ်သောအရာတွေဒီတဲ့ဖြစ်ခဲ့ဘူးတာ ਨੇ တူတယ်တဲ့ယခုဖြစ်သောအရာတွေဒီလည်းတဲ့ဖြစ်ခဲ့ဘူးတာ ਨੇ တူတယ်တဲ့ယခုဖြစ်သောအရာတွေဒီလည်းဖြစ်လက်တတ်သောအရာ ਨੇ တူတယ်တဲ့နော်အားကြီးပြောလိုက်တော့လည်းရော်ပြီးရှုပ်ရှုပ်ကုန်ဦးမယ်နော်အဲ့ဘာလဲဆိုရင်အနာဂတ်မှာဖြစ်မယ့်အရာတွေဟာဖြစ်ခဲ့ဘူးတဲ့အရာတွေ ਨੇ တူတယ်ဆိုတာသိရတယ်အဲ့ကျွန်တော်ဒီမှာအဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်ဒီညမှာအတခုလောက်ကျွန်တော်ညွန်ပြကျင်တာပြီးရှိတယ် အလေးတစ်ခုကြည့်ပေးပါနော်ပရိုပဂန်ဒါနော်ပရိုပဂန်ဒါလို့ခေါ်တယ်ဒီပရိုပဂန်ဒါဆိုတော့အတိတ်ပေကဘာလဲဆိုလို့ရှိရင်ဒီပရိုပဂန်ဒါဆိုတာသူ့ရဲ့အတိတ်ပေอ่ะအာကျွန်တော်ဒီနေရာလေးကိုကျွန်တော်ဖတ်ပြလိုက်ရင်ပိုကောင်းမယ်နော်ကျွန်တော်ဒါလေးကိုဖတ်ပြလိုက်အထူးသဖြင့် ဘတ်လိုက်တော့ဟုတ်ပြီနော်အ Truth ဖြစ်ဘတ်လိုက်တော့ဒါမှမဟုတ်အထင်မှားစေသောသဘောတဘာဝရှိသည့်တည်င်းအချက်လက်ဟုတ်ပြီနော်ဘတ်လိုက်ပြီးပြောတယ်အထင်မှားစေတဲ့လူတွေကိုအထင်မှားသွားအောင်လုပ်လိုက်တာလူတွေကိုယုံသွားအောင်လုပ်လိုက်တာဒါမှမဟုတ်မမှန်အောင်အဲ့ဒီတည်င်းတွေကိုပြင်ညာတဲ့အရာကို propaganda လို့ခေါ်တယ်ပြီးတော့ခါမှအဲ့ဒါအဓိကဗီနီယမ်ကအထုံးပြုတယ်နိုင်ငံရေးတို့မဟုတ်သူတို့မြင်စေချင်တဲ့အရာတစ်ခုပဲညှင့်တင်ပြီးပြောတာသူကတည်င်းကိုမမြောက်အောင် ထန်လ so ို့ရတဲ့တရင်ကိုပြောဖြတ်တဲ့တရင်ကိုဖြောင်းလိုက်တာအဲ့ဒါကိုပရိုပဂန်ဒါလို့ခေါ်တယ်အဲ့ဒါကိုကျွန်တော်တို့ကဘယ်တုန်းကတွေ့ရလဲဆိုလို့ရှိရင်ဖီနီရက်တုန်းကကျွန်တော်တို့တွေ့ခဲ့ရလေဆိုတော့ Nazi Party ကပောက်ကိုဒုတိယကဘာစစ်တုန်းကအုပ်စုတို့အတွက် Hitler ကိုရွေးကောက်တုန်းကတွေ့ရတယ်အဲ့ဒီရွေးကောက်ဝဲက Hitler ကိုရွေးကောက်တဲ့ကာလအလုံးသိမှာပါ Hitler เนาะ Nazi ရဲ့ခေါင်းဆောင် Hitler Adolf Hitler ကိုရွေးတုန်းက Adolf Hitler ကဗာနီလန်နဲ့နိုင်ငံကိုတက်အုပ်ချုပ်လဲဂျာမနီကိုတက်အုပ်ချုပ်လဲဆိုလို့ရှိရတယ်။ Adolf Hitler က propaganda နီလန်နဲ့တက်အုပ်ချုပ်လာ။အဲ့ဒါဘာလို့လုပ်လိုက်လဲဆိုတော့နိုင်ငံမှာသတင်းအမှောင်ခြားလိုက်တယ်။သူသူကြားစေခြင်းနဲ့သတင်းကိုပဲတော့ဘာလို့လုပ်လိုက်လဲဆိုတော့အဲ့ဒီ propaganda နီကိုကင်ထွေတဲ့ minister တယောက်ကိုတော့ control လုပ်လိုက်တယ်။အဲ့ဒီလူကနေသတင်းနိုင်ငံမှာကြံတဲ့အရာတွေအားလုံးသတင်းအပြောက် radio မှာတစ်ခုပဲလာတယ်။အဲ့ဒါဘာလို့လဲဆိုတော့ Hitler နိုင်ပြီ။ Hitler တက်ပြီ။ Hitler အုပ်ချုပ်ပြီ။ Hitler နိုင်ငံခေါင်းဆောင်ဖြစ်ပြီ။ ကြံတဲ့အားတွေအားလုံးကိုဖျောက်ပလိုက်တယ်။ဟစ်တလာရဲ့တံတေးပဲတက်လာတယ်။ကျွန်တော်တို့ဒီနေ့ရမှမတွေ့ရဘူးလား။ဒီနေ့ရမှတွေ့ရတယ်အားလုံးအားလုံးတွေ့ရဟုတ်တယ်နော်။ဒါကဘာလဲ။ယကုဖြစ်တော်အရာဒီဖြစ်ခဲ့ဘူးတာနဲ့တူတယ်။အဋိပေကဘာလဲ။အခုဘာဒီဆက်ဖြစ်မလဲကသမိုင်းကိုလေ့လာရင်တွေ့ရတယ်။အခုဘာဒီဆက်လာတော့မလဲကအတိတ်ကသမိုင်းတွေမှာမြုပ်ထားတာရှိတယ်။အဲယကုဖြစ်နေတာဒီအားလုံးကတစ်ချိန်ကဖြစ်ခဲ့ဘူးတာတူတယ်။အဲ့ဒီမှာဘာတွေ့ရလဲဆိုလို့ရှိရင် အဲ့ဒီခစ်တုံးကနော်တင်းအောင်စရာတယောက်ရှိတယ်ပါစတာတယောက်ရှိတယ်အဲ့ဒီပါစတာရဲ့အကြောင်းလေးကိုကျွန်တော်ဓာတ်ပုံလေးကိုကျွန်တော်ဒီမှာပြပေးခြင်းနဲ့သူကတော့အာဒီတယောက်နော်သူ့နာမည်ကသူသူ့နာမည်က blue color ဆိုတော့ dirish bonhover လို့ခေါ်တယ်နော် dirish bonhover နော် dirish bonhover ကျွန်တော်နောက်တုံးတုံးလေးပြလိုက်မယ် dirish bonhover လို့ခေါ်တယ်ဒီတယောက် तू गा तू อ่ะ पास्टर तू อ่ะလုံမားလုံမားရိုက်ချစ်မန်လုံမားဖောက်မတဲ့အပေးယူမလို့အမောင်နိုင်ငံနဲ့အပေးယူမလို့ပြက်တနာက तू อ่ะပြောမယ့်ဆိုလို့ရှိရင်တေတံပေးခံပြီးတော့အသက်ခံလိုက်ရတယ်ဒီတယောက်က तू อ่ะဘလို့လူလဲဆိုလို့ရှိရင်နိုင်ငံမှာဟစ်တလာကတုန်တက်လာခင်မှာ ထွေပါတီနာဇီကို support လုပ်ဖို့အတွက်ဟစ်တလာကိုအဓိက support လုပ်ဖို့အတွက် तू က church တွေအားလုံးကို तू ကအားလုံး foundation ခင်းပြီးပါပြီ church တွေအားလုံးကို foundation မှာกระเดးက तू ကိုအဓိကပေးဖို့အတွက် तू မဲပေးဖို့ तू ကိုနိုင်ဖို့အတွက်အားလုံးប ाल ုတ်ထားပြီလို့ဆိုတော့ तू ကအဲ့ဒီ system တူကို तू ကရေးဆွဲထားပြီအဲ့ဒါကို radio မှာ propaganda လို့ခေါ်တဲ့ radio မှာ तू control လုပ်ထားရပြီလူကမသိရဘူးအဲ့ဒါကိုမဘယ်လို့လိုက်လဲဆိုတော့ D Irish bomb hofa ga radio ga ni tat chin nyab lai hitler ye ma kaw ne ya ri hitler ye lou kwat de hitler ye di ni phauk tha de ya ri di ni pho kwat tha de ya ri a kaun long wo tu radio ma pyo cha lai do hitler ye lou jan na de ya ri a kaun long pho cha lai do tu a ba lou khan ya le so a phan khan ya pi do tu a naw sou ma do te dan bee khan lai ya di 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 departer ga ba ne tu le so departer ye naw sou we ngar de radio bin le ye နောက်ဆုံးပိတ်လိုက်ရတယ်သူ့ရဲ့ channel ကိုအပြိပိတ်လိုက်ရတယ်သူကနောက်ဆုံးကျွန်တော်တို့နေရတဲ့ပြောရင်ဘန်းခံလိုက်ရတယ်ဘာလဲတူတယ်ဆိုတော့ကျွန်တော်တို့ဒီနေရမှာအလုလုံနေတဲ့ spirit နဲ့တပုံစံတည်းပဲကျွန်တော်တို့ဒီနေရမှာလဲ propaganda နီလန့်နဲ့တစ်ဖက်မှာသတင်းကိုကြီးညာခွင့်ရှိတဲ့တစ်ဖက်ရဲ့သတင်းကိုဖျောက်လာတယ် journalist ဆိုတာတကယ်တန်းတော့ fair ဖြစ်ရ යි နှစ်ဖက်စလုံးသတင်းတင်ရတယ်ဒါပေမဲ့အခုခေတ်က journalist ခစ်မောက်တော့ပဲね propaganda နီလန့်နဲ့ media ကနေ radio ခစ်မောက်တော့အခုကတော့ media ကနေမပါလောက်လာလဲဆိုတော့ config school လို ale, girl, no. prova, ka, ama, ့ပြီးတော့လူတွေကိုမလို့လာလဲဆိုတော့ပြင်チェလဲလာတယ်အခုကလူတွေကိုသူတို့ငြင်းဆင်ခြင်းနဲ့ဟာကိုပဲတည်င်းကိုတစ်ဖတ်တတ်ပေးတယ်ကြားစင်ခြင်းနဲ့အရာပဲတစ်ဖတ်တတ်ကြားစီတယ်အဲ့ဒါဘာဖြစ်လာလဲဆိုတော့ကျွန်တော်တို့နေ့ရက်မှာလေဒီပုံစံကိုပြန်တွေ့ရတယ်เนาะဒါဆိုရင်အတိတ်ပြန်ပါလဲဆိုတော့ဒီစပီရစ်ကကျွန်တော်တို့ဒီနေ့ရက်မှာရေပစ်ပြန်ဖြစ်နေပြန်အလုံးလုံးနေပြန်ပုံစံနဲ့ပြန်အလုံးလုံးတယ်အခုအထူးသဖြင့် United State မှာ ဒီပုံစံပဲအလိုလို့နေတယ်။အဲဒါကြောင့်ကျွန်တော်ကတော့တရင်ကောင်းပြောပြနေတာတော့အမောင်နိုင်ငံနဲ့အလင်းနိုင်ငံတိုက်ပွဲဆိုတာဟာကျွန်တော်တို့ရဲ့ဂရီဂိုရီယန်ပြက္ခရီနဲ့မဆိုင်အောင်20ရက်နေပြီးသွားရင်လည်းဆူတောင်းရင်လည်းဖီးယားသခင်ကြီးကသူ့ရဲ့နိုင်ငံကိုတီထောင်နိုင်နေတယ်။အာမင်။ဒါကြောင့်လေဒီနေ့ရမှာဘာလို့တတ်လာမလဲ။ဘာဖြစ်ဖီးယားလူတွေရဲ့ထိုင်နေတဲ့အလိုမလို့။လူတွေရဲ့ပြက္ခရီနဲ့အလိုလို့နေတယ်ဖီးယားသခင်မဟုတ်။ဖီးယားသခင်ဟာ ကျွန်တော်တို့မြေကြီးရတာအလင်းနိုင်ငံကိုဝင်ခွင့်ပေးမယ်၊စူတောင်းမယ်၊ဆက်ကတ်မယ်၊ရေးလေဘုရားဘာမှာမတရရင်ဘုရားသခင်ရဲ့နိုင်ငံအလိုလုပ်သေးတယ်။ဒါရောတော့ကျွန်တော်ကအာလုံးကိုသိစေချင်တယ်။အဲတော့ကျွန်တော်တို့ဟာမြေကြီးမှာလာတဲ့သတင်းတွေ၊ရေဒီယိုတွေ၊မီဒီယာတွေကလာတဲ့အဲ့ဒါတွေကိုကျွန်တော်တို့ုံနာတဲ့ဘုရားသခင်ကိုကျွန်တော်ပုံယုံမှုဖြစ်တယ်။အဲကျွန်တော်ဒီနေရာမှာဒီပက်တန်လေးတွေကိုပြန်တွေ့ရတဲ့အတွက်ကျွန်တော်ဒီမှာဗာလေးကိုရှင်းပြချင်လို့ဆိုရင်။ဒါဆိုရင်နိုင်ငံရဲ့တံ္မာရတွေပေါ့။အမေရိကန်နိုင်ငံရဲ့တံ္မာရတွေမှာ ဒီလို repeat ပြန်ဖြစ်တဲ့အခါကြီးရှိသလားဆိုတော့ကျွန်တော်တို့ရှိပါတယ်။အဲ့ဒီအရာလေးကိုကျွန်တော် debt ပုံလေးနဲ့အချို့အခါလေးကိုကျွန်တော်ပြချင်တယ်။နော်နံပါတ်1ပါ။ဒီတမရ་နာမည် William Henry Harrison လို့ခေါ်တယ်။1840နှုန်းဟာ1840နှုန်းကတမရ་နော်အနောက်မှာကျွန်တော်တို့ဒီအရာက American နိုင်ငံရဲ့သတင်းမီဒီယာတွေမှာတို့လောက်အောင်သူတို့ရဲ့အတိတ်ကတမိုင်းနေမှာတော့ဒါခစ်စားခဲ့တယ်။အဲ့ဒါဘာလို့ဆိုတော့ သူတို့နောက်ဆုံးမှာသူတို့ကတကယ်လို့ဒီစေကနန်းနဲ့ဆုံးတယ်ဆိုလို့ရှိရင်အဲ့တမရကဘာဖြစ်တာများလဲဆိုတော့သူတမရတတ်တမ်းမှာအသက်ခံရတာများတယ်သေတာများတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ဂျင်စာလို့ခေါ်တယ်အဲ့ဒီဂျင်စာကဘေးရလာလဲဆိုတော့လေဟန်ဒရီဟယ်ရီဆန်ကသူ့နေ့ရတုန်းကအမေရိကန်နိုင်ငံဆိုတာတကယ်တော့အရင်ကအမေရိကန်မဟုတ်ဘူး American နိုင်ငံဆိုတော့အရင်တုန်းက Red Indian နေနေရလူဒီ Indian လ no? ူမျိုးတွေဆိုတော့ကျွန်တော်အာရှ Indian ကိုပြောရမလို့ဒီ Red Indian နေဒီ Indian နေတဲ့မြေကို American ကတစ်ချိန်ကနေချက်ပြီးယူလာတာเนาะအဲ့ဒီမှာဘာဖြစ်လဲဆိုလို့ရှင်ဒီ1840တုန်းက Henry Harrison Kidung ကဒီ Indian နေနေဘာလောက်ခဲ့လဲဆိုလို့ရှင်အဲ့မှာတိုက်ပွဲဖြစ်ခဲ့ အဲ့ဒီအင်ဒီယန်တွေကိုသူမျက်နှာတာမပေးဘူးသူနေရဲ့ရောက်တဲ့အချိန်မှာဒီ red indian တွေဟာဆင်းရဲ့တစ်ထပ်ဆင်းရလာတယ်နှိမ့်ကြတစ်ထပ်နှိမ့်ကြလာတယ်နောက်ဆုံးအဲ့ဒီလူတွေကိုအသွေးသွင်းပြီးတက်ခဲ့ကြီးကြီးတော့မြေကြီးမှာနိုင်ငံကောင်းဆောင်ကအသွေးသွင်းရင်ဘာဖြစ်မလဲဆိုတော့အယားစီရင်ခြင်းရှိတယ်အဲ့ဒီအခါမှာဘာဖြစ်တော့လဲဆိုလို့ရှိရင် အဲ့ဒီရက်အိန္ဒိယနေနေတဲက profit ဘာဘာပြောလိုက်လဲဆိုလို့ရှင်သူ့နံမဲတော့ show show wee ဆိုလားဘာလဲမသိကျွန်တော်နံမဲနည်းနည်းမေ့သွားပြီ။သူကဘာ profit ပြလိုက်လဲဆိုတော့ men lo တဲ့ဒီတမရတတန်းကနေစပါပြီ။ men lo ရဲ့နိုင်ငံ့ခေါင်းဆောင်ဟာတဲ့နှစ်20နှစ်20တိုင်းမှာဘာဖြစ်ပြန်လဲဆိုတော့သိမယ်တဲ့။ဟာ20 year 20 year တိုင်းမှာဘာဖြစ်ပြန်လဲဆိုတော့သိလိုက်မယ်တဲ့အသက်ခံလိမ့်မယ်ဆိုတော့1840မှာလဲ William Henry Harrison ကသူ့ရဲ့တမရတတန်းမကုန်ခင်မှာပဲသူကသိသွားတယ် ဒီတော့အမင်ဂလာရောက်လာတယ်။ဘာကြောင့်အမင်ဂလာရောက်လဲ။အပြစ်မရှိတဲ့လူတွေရဲ့အသွေးကိုသွန်တဲ့အတွက်အမင်ဂလာရောက်လာတယ်။ဟန်နရီဟယ်ရီဆန်လည်း1840မှာတည်တယ်။ထူးဆန်းတာနောက်တစ်ယောက်ကဘာလို့လဲဆိုတော့အာဗရာဟန်လင်ကွန်း။အာဗရာဟန်လင်ကွန်းကလည်း1860နှစ်နှစ်ဆယ်အကြမှာသမရဖြစ်တယ်။နိုဝင်ဘာမှာသမရရွေးတယ်၊ဇန်နဝါရီဆိုသမရတက်ပြီ။1860မှာသမရဖြစ်လာတဲ့အာဗရာဟန်လင်ကွန်းကလည်းမဖြစ်ခံရလဲဆိုတော့သူ့ရဲ့သမရတက်တမ်းပထမတက်တမ်းမှာတော့မသိဘူးကွာ။ ဘာမတတ်တယ်မှာဘာဖြစ်လဲဆိုတော့ तू ယူပါယုံရတယ် तू ကဝิญဉတော်နဲ့ပြေးဝတယ်သူအိဗရာဟံလေကိုကဖျားအောင်ချစ်တယ် तू နဲ့ယင်းဒီတဲ့သမရတယောက်ရှိတယ်ဂျိမ်းစ်ဆိုရယ်သမရလားမသိဘူးဟော sorry sorry ဒီပါစတာလားမသိဘူး तू ကအဲ့ပါစတာနဲ့အရန်ခင်အဲ့ဒီပါစတာအားဖြစ် तू ကအကြ ాయి ပြောင်းလဲပြီး तू က노ထဧဗရာဟံလင်ကောတရရဲ့လဲကြကော तू က तू ကယူပါယုံနေပါလေရတယ်အဲ့နဲ့သူ့အခန်းရဲ့ကုတင်မှာ तू ကမှန် sorry သူ့ရဲ့ဆိုဖာလေးပေါ်မှာထိုင်နေရင်းနဲ့ရုတ်တရက်တော့ယူပါယုံမြင်လိုက်အဲ့ဒီယူပါယုံမှာသူ့ရဲ့ကောင်းကနှလုံးဖြစ် ခေါင်းတလုံးကမိန်မိန်ပြီးတော့ွယ်ချောက်ချောက်ဖြစ်ပြီးတော့သူ့ခေါင်းတလုံးကတော့ရွှွမ်းလန်းနေတယ်။အဲ့နဲ့အဲ့ဒီယူပါယုံကသူကကြိန်မဲမဟုတ်ဘူးလက်ခတော်မြင်ရတယ်။အဲ့နဲ့သူ့မိမကတော့ရှင်းပြသူ့မိမအိမ်မက်တည်းယူပါယုံလေးအနေပြန်ချတယ်။အဲ့သူ့မိမကပြောပြတယ်။"မင်းအခုမြင်နေတဲ့ယူပါယုံကအဲ့ဒါအဋ္ဌိပေရပါလို့ဆိုတော့မင်းတမရတတန်နောက်ကြိန်ထက်ရမယ်ဆိုတဲ့အဋ္ဌိပေတဲ့။ခေါင်းနှလုံးဆိုတာ။ဒါပေမဲ့တဲ့ပထမတတန်မှာတော့အသက်ရှင်ွှင်ရမယ်။နောက်တတန်မှာတော့ နေအနယ်ရေရှိတယ်တဲ့လုတ်ချံခံရနိုင်တယ်တဲ့ပေသွားနိုင်တယ်ပေါ့နော်ဒါမှမဟုတ်နောက်သမ္မာတတ္တန်မှာနင်တေလိမ့်မယ်ပေါ့ပြောတဲ့အတိုင်းပဲ1860ဒုတိယတတ္တန်မှာအေဗရာဟံလင်ကိုကသူ့မိမရှိမှာပဲတနက်နဲ့တည့်ပြီးတော့လုတ်ချံအသက်ခံရရတယ်ဒါမှမလဲဆိုတော့သတို့ရဲ့အပြစ်မရှိတဲ့လူတွေရဲ့အသွေးကိုသွန်းခဲ့တဲ့ချိန်ချင်းအမင်္ဂလာအဲ့ဒီအပြစ်ကဗေဒိရောက်လာလဲဆိုတော့ဒုတိယတစ်ဆက်ကိုလိုက်လာတယ်1860 now 20အကြာမှာဘာလဲဆို James Garfield လို့ခေါ်တယ်1880မှာသူလဲမလုပ်ခံရလဲဆိုတော့လုပ်ကြံခံရရတယ်တနက်နေ့ပြစ်သက်ခံရတယ်သူလဲ James Garfield လဲ20အကြာမှာပဲနောက်တစ်ယောက်ကတော့ William McKinley လို့ခေါ်တယ်သူကတော့နောက်20အကြာမှာ1900မှာသူ့ရဲ့တမရသတ္တန်မှာပဲသူလဲသေတယ်သူတမရသတ္တန်မှာပဲသူသေသွားတာနောက်တစ်ယောက်ကတော့သူလဲဆို Warren Gammelle ya Harding လို့ခေါ်တယ်သူကတော့ဘာလဲဆို1900နဲ့ 20မှာသူလည်းတည်တယ်တမရတက်တန်းမှာပဲတည်တာနောက်တရားတော့ roots ပါ1940ပါနောက်တရားတော့ john kennedy ဒါတော့နာမည်ကြီးတယ်ပါဆိုတော့ကျွန်တော်တို့ခင်တယ်လဲနည်းနည်းနှီးလာတော့အဲ့ဒီတုန်းကတော့ကျွန်တော်မမွေးသေးဘူးเนาะတချို့တွေကျွန်တော်မွေးပြီထင်ပါဆိုလို့1960တုန်းက john kennedy လည်းမဖြစ်လဲဆိုလို့ရှိရင်လုံကြံခံရတယ်နောက်စီကိုတနက်နေ့ပြစ်ခံရပြီးတော့တည်သွားတယ်ခွန်20လုံလုံးပါဖြစ်လဲဆိုတော့ ကျိန်ချင်းအမင်္ဂလာဟာကူဆတ်လာတယ်။ဒါဆိုဘာလို့80လဲဆိုတော့80လဲဆိုတော့ဝစ်ပြုရ26အငွေဆင့်ရှိမှာရေးထားတယ်။ဖျားသခင်ကငါ့စကားကိုနားမထောင်ရင်ねဘာဖြစ်မလဲဆိုလို့ရှိရင်ကျိန်ချင်းအမင်္ဂလာကို80ခံရမယ်လို့ပြောတယ်။80တိတိခံရပြီးတော့ Ronald Reagan 80မြောက်တမရ1980မှာ Ronald Reagan လက်ထက်တည်းကလုတ်ချန်ခံရတယ်ဒါပေမဲ့မသိဘူး။ အဲန <stairs> an ိအမေရ mm ိက hmm. မှာဘ no, no, so. nah ာသဘောပေါက်သွားလဲဆိုတော့အားလုံးကအမေရိကန်နိုင်ငံမှာဘာသဘောပေါက်သွားလဲဆိုတော့အော်ဂျင်ဂျင်းအမင်္ဂလာဟာပြတ်တော့သွားပြီငါတို့နိုင်ငံမှာเนาะဒီနောက်ဆုံး၁၀ခန်းမှဆုံးတဲ့နှစ်မှာတံမရာဖြစ်တဲ့သူတွေအလုတ်ကျန်ခံရတဲ့တေတဲ့ဂျင်ဂျင်းအမင်္ဂလာပြတ်သွားပြီဘာလို့လဲအပြစ်မရှိတဲ့သူတွေအသွေးကိုသွန်ခဲ့လို့ Red Indian တွေကိုသူတို့လုတ်ကျန်ခဲ့တဲ့တတ်ခဲ့ဖြစ်ချင်တော့အဲ့အရှိ့မှာတေခဲ့တဲ့8နှစ်ယောက်စလုံးက any red indian နေတော့တချိန်ကသတို့နှိပ်ဆက်ခဲ့တဲ့တက်ခဲ့တဲ့နေမြေမှာမွေးဖွားတဲ့သူတွေတွေသူတို့အသွေးသွင်းတဲ့နေရာမှာမွေးဖွားတဲ့တမရားတွေအကုန်လောက်ကြံခံရတယ်အကုန်အသက်ခံရတယ်ဒါဟာမတော်တဆတိုက်ဆိုင်ခြင်းမဟုတ်ဘဲနဲ့ကျွန်တော်တို့ကျန်းစာမှာလည်းဒီလိုရေးတယ်เนาะကျွန်တော်တို့ བྱাড় ိကျန်းအခန်းကြီးဘယ်လောက်မှလဲဆိုလို့ရှိရင် བྱাড় ိ34မှာလည်းဒီလိုရေးတယ် བྱাড় ိအခန်းကြီး34 36เนาะကျွန်တော်ကျွန်တော်ချက်လောက်ကြီးလိုက်တယ် sorry ပြားရိအခမ်းကြီး78အငယ်24မှာပရိုဖက်တိုး၏အသွေးတန်ရှင်းသူတို့၏အသွေးမြေကြီးပေါ်မှာကွတ်မြတ်တော်သူတို့၏အသွေးကိုထို့မြို့၌တွေ့၏တဲ့ဘာဖြစ်လဲပရိုဖက်တွေနဲ့တန်ရှင်းသူတွေအပြစ်မရှိတဲ့သူတွေဖျားလူတွေရဲ့အသွေးကိုတွန်းတဲ့နိုင်ငံတွေမြို့တွေကဘာဖြစ်ကြရလဲဆိုတော့ကတ်စ်လှောက်ခံရတယ်ဘုရားသခင်ဟာအဲ့မှာအော်ဒီမှာဘာတွေ့ရလဲဆိုတော့ဒီပရက်ဆီဒန့်တွေအကုန်လုံးဟာတကယ်တမ်းတော့ဘာဖြစ်ခဲ့ရလဲဆိုတော့ဒီခုနှစ်မှာပဲ သူတို့ဟာနှိမ့်ဆက်ခဲ့တဲ့အတွက်အဲ့ဒီကနေည20တိုင်းည20တိုင်းပါမဖြစ်တော့လေဆိုတော့50တိတိသူတို့ကိုယ်တိုင်ပြန်ပြီးတော့ cast ပြန်ဖြစ်တယ်အဲ့တော့ true center သူတို့ကလေ80မြောက်ဖြစ်တယ် ron reagan လက်ထက်မှာလေသူတို့ကဖြစ်မဲချက်လာ ron reagan လက်ထက်မှာအဲ့မဲ့ true center ron reagan လက်ထက်မှာမဖြစ်တော့ဘာလို့ဆိုတော့ cast ကပြတ်သွားပြီလုတ်ချန်ခံရတယ်ဒါပေမဲ့မသိဘဝလုတ်ချန်ခံရပြီးမြင်မယ်သူမသိဘူးเนาะပြီးတဲ့အခါမှာကျွန်တော်တို့ နောက်တစ်ယောက်ကတော့ဘာဘယ်လိုလဲဆိုတော့2009နဲเนาะ2009မှာတော့ job bush တော့အားလုံးသိမှာပါ job bush เนาะအားလုံးသိမှာ banning bush တော့မဟုတ်เนาะ మో ဆက် మో ရှိနဲ့ဖရားနဲ့တွေ့တယ် banning bush တော့မဟုတ်ဘူး job bush အဲ့ဒီ job bush ကဘာဖြစ်လဲဆိုတော့2009မှာ तू လည်းမသိသူရဲ့တမရတတ်တန်းတစ်ချောင်းမှာ तू မသိဘူးဒီနေ့ ठी လည်းမသိသေးဘူးအမေအခုကဘာရောက်လာဆိုတော့နောက်ည20ဟာကျွန်တော်ရဲ့နေ့ရက်လွန်ခဲ့တဲ့2009နိုဝင်ဘာနိုဝင်ဘာရောက် အခုက봐ကြည့်ပြီလေဆိုဒီ၂00ခုနှစ်နိုဝင်ဘာမှာရွေးတဲ့တမရအော်ဘလို့လဲအားလုံးမြင်မေးခွန်းတကယ်လို့များနိုင်ငံရဲ့ဥပဒေကဒါကြောင့်အားလုံးကစိုးရိမ်တာဒီတမရကောလုံးကြံခံရနိုင်လားဒီတမရကောသူ့တမရတတ်တမ်းမှာတေသွွားနိုင်သလားအားလုံးကမေးခွန်းထုတ်တယ်เนาะဒါကျွန်တော်တို့က prophecy မဟုတ်ပါဘူးဒါကတမိုင်းကအနာဂတ်ကိုဖော်ပြနေတာပါ ဖြစ်ခဲ့မှုတဲ့အရာတွေကဖြစ်လက်တက်သောအရာတွေနဲ့တူတယ်ဆိုတော့အရာရဲ့ formula ကိုကျွန်တော်အတုံးချင်းဖြစ်ပါဒါပေမဲ့ဖြစ်မယ်လို့ကျွန်တော်အာမခံလို့မရဘူး profit ပြည့်ခြင်းမဟုတ်ဘူးဝိညာဉ်တော်စကားပြောခြင်းမဟုတ်ဘူးတော့ရှင်းစေခြင်း ਨੇ ဒါပေမဲ့ကျွန်တော်နားလေရှင်းခြင်း ਨੇ အရာပါလဲဆိုတော့အခုတက်လာမဲ့တမရကာကိုတကယ်လို့များ richest man ဆိုရင်တော့ဘုရားကအကောင်းကြီးပေးမှာနှုတ်ကပတ်တော်နဲ့ညီတယ်ဆိုရင်တော့ဘုရားကအကောင်းကြီးပေးမှာဒါပေမဲ့ richest မဟုတ်ဘူးဆိုရင်တော့ caste မတရားမဲ့ဘူးအပြစ်ရှိတဲ့သူတွေရဲ့အတွေးကိုတိုးမဲ့ဖရားသခင်ရဲ့အလိုတော်နဲ့မညီဘူးနှောက်ကပတ်တော်နဲ့မညီဘူးမတရားသောမေထုံကို legalise လုပ်မဲ့လိင်တူဆက်ဆံခြင်းကိုသဘောတူမဲ့တကယ်ကိုဒီပါလေကျွန်တော်တို့ကလီးဖြတ်ချ ქვენ နေဒီနေ့အပြစ်မရှိတဲ့သူတွေရဲ့အတွေးကိုတိုးမဲ့အရာကျွန်တော်တို့တနေ့ရအိမ်မက်မဲ့ဖရားသခင်ဒီအကြောင်းကိုကျွန်တော်ထိုင်ပြီးညမှာ notes ရေးနေနေကလီးတွေဟာညစ်ကြီးအောက်ကနေပြီးတော့သွေးတွေရွှဲပြီးငုံနေတဲ့အရာကိုပြောတယ်ဖရားအဲ့နိးပြောလို့ဆိုအဲ့ဒါအဲ့ အပြစ်ရှိတဲ့အာဗီလာရဲ့အသွေးကိုသွန်းတဲ့အသွေးသွန်းခြင်းကြောင့်ဘုရားသခင်ကသတို့ရဲ့ငိုတံကိုငားချရတယ်အာဗီလာရဲ့အသွေးကမြေကြီးတွေကနေငါ့ကိုအော်နေတယ်လို့ပဲတဲ့ငားချရတယ်ဘုရားသခင်ကဒီနေ့ဒီအရာတွဲကျွန်တော်တို့ဆုတောင်းဖို့ပဲလို့ဆိုတယ်အဲကြောင့်ညီကိုမောင်တော်မများကျွန်တော်တို့ကပြက်ကရင်ကိုအဓိကမကြည့်ဘူးအာမင်20ရဲ့နေ့တွေ30ရက်နေ့တွေကကျွန်တော်တို့ရဲ့အပြစ်မဟုတ်ဘူးကျွန်တော်တို့ရဲ့အပြစ်ကဆုတောင်းခြင်းရဲ့အပြစ်ဖြစ်တယ်ဟာလေလုယာကျွန်တော်တို့ရဲ့အပြစ်ဟာဆုတောင်းခြင်းမှာပဲရှိတယ် တန်ရီလာလိုပဲဟားတဲ့ယေရမိပြောတော့990လွတ်မယ်တဲ့အကူကကတ်ပြီးတော့ငါဆိုမတောင်းလို့ရဘူး။ तू suit down လေအကြီးကျယ် तू suit down အဲ့တော့ तू ကဘာလဲပျက်ကရေအတိုင်းမတော်ဘူး။ Prophecy ရဲ့ပျက်ကရေအတိုင်းသွားတယ်။အာမင်။သင်ရလေညကြီးရဲ့ပျက်ကရေနဲ့သွားမှာမို့။ကောင်းကင်ပျက်ကရေ Prophetic Calendar နဲ့သင်သွားရမယ်။ Prophetic Prayer နဲ့ကျွန်တော်တို့ကသွားရမယ်။ Hallelujah ။အဒီမှာဘာတွေ့ရလဲဆိုလို့ရှိရင်ဒီအရာဒီအပြစ်မရှိတဲ့လူတွေရဲ့အသွေးကိုသွင်းခြင်းဟာဘုရားရဲ့ Judgment ဆိုတာလာတယ် မတရားတော့မိထုံကိုခုွင့်ပြခြင်းအားဖျားရဲ့တရားစင်ခြင်းလားတကယ်လို့များဒီစေကနန်းနဲ့စုံနဲ့တမရရှင်လက်ထက်မှာတော့ငါအပြစ်ရှိတဲ့လူတွေရဲ့အသွေးကိုသုံးတဲ့အပြစ်ကြောင့်ကတ်စ်ဖြစ်တယ်လို့ဒီပက်တန်ကဒီလာမဲ့2020မှာတော့ဒီကတ်စ်ကပြန်ရောက်လာနိုင်သလားအမေရိကန်တွေလည်းအယမ်းသတိထားရနော်ဟိုဒီပါလေသူတို့တွေလည်းသူတို့ သူတို့ပုံသဘောပေါက်တယ်ဒီဒီကတ်စ်ကိုသူတို့သိ။အဲဆိုသူတို့ကစန်းစားသိတဲ့သူတွေဒီအရာတွေတမိုင်းတွေကိုကောင်းကောင်းသိတဲ့သူတွေဒီကတ်စ်ကိုသူတို့ကောင်းကောင်းသိတယ်။အဲတချို့ကျွန်တော်ဒီခတ်မှန်းချက်အရာတကယ်လို့ဒါဘိုင်ဒန်များတမရာဖြစ်လာခဲ့ရင်ဖြစ်လာမှာမဖြစ်လာဘူးလို့ကျွန်တော်မပြောဘူးဖြစ်လာခဲ့ရင်ဒီဥပဒေဒီပုံစံမျိုးနဲ့ဒါဖျားရဲ့အလိုတော်မဟုတ်တဲ့အရာဟာနိုင်ငံမှာသူတကယ်လုပ်မယ်ဆိုရင်ဒီကတ်စ်ကအချိန်မရွေးသူ့ရှေ့ကိုတကယ်ရောက်လာနိုင် เจ้าผิ่นနိုင်ဂျီအများဆုံးကသူကနံပါတ်1အသက်ကြီးပြီအချိန်ပြည့်တည်နိုင်တယ်အသက်ကြီးပြီเนาะနံပါတ်2ကတော့သူကယောဂါရှိတယ်เนาะသေရိုးတည်နိုင်တယ်ယောဂါရှိတယ်အသက်ကြီးပြီယောဂါရှိတယ်เนาะပြီးွားလို့ရှိရင်ဒီပါလေဒါမှမဟုတ်လောက်ကြံမှုလားဒါကျွန်တော်တို့မသိနေဒါကျွန်တော်တို့ကလူို့အစွဲလမ်းမရှိဟုတ်ပြီเนาะဘေးတံ္မာရဘေးလူကောင်းနေမကောင်းကျွန်တော်တို့ကច័န်សាអូအ திக အမှတ်တရတယ်ဒါပေမဲ့ကျွန်တော်ကဖြစ်နိုင်ဂျီနဲ့คาสရဲ့အကြောင်းကိုရှင်းပြအဲ့တော့အတိတ်ကာလမှာလေ လုံးကြမှုနဲ့တည်ခဲ့တဲ့သူတွေရှိတယ်ယောဂါနဲ့တည်ဝါရှိတယ်ဒါပေမဲ့သူတို့ရဲ့တမရအုတ်ချုံမှုအချိန်မှသေတာအဲကျွန်တော်တို့ဟာဒီကတ်စ်ကတကယ်လို့များစံစာနဲ့မညီတဲ့အုတ်ချုံမှုတာနိုင်ငံကိုရောက်လာရင်ဒီကတ်စ်ကနိုင်ငံမှာဘလို့မစိုးဘာဖြစ်လဲဆိုတော့ပြန်လှည့်လာနိုင်တယ်เนาะဒါကြောင့်ကျွန်တော်တို့ဟာဓာတီအားလုံးဟာတိုက်ဆိုင်မှုမဟုတ်ပဲနဲ့ဓာတီအားလုံးဟာ prophecy ဖြစ်ပါတယ်ဓာတီအားလုံးဟာစံစာကပြောတဲ့ အဲ့ဒါကမှာဖြစ်လာမယ့်ဟာတွေကအတိတ်ကအဖြစ်ပျက်တဲ့လူတွေရဲ့အထက်မှာမြုပ်တာလေဥပမာပြောပြီးကျွန်တော်တခုလေးရှင်းပြစီအဲ့ဒါလေးကိုကျွန်တော်ဒီမှာ slide လေးကျွန်တော်တစ်ချက်ထိုးပြမယ်နောက်တစ်ခုဥပမာဘလောက်တောင်တူတယ်လဲဆိုရင်ကျွန်တော်ခုနကတမရလင်ကုံတိနော်1860မှာတမရဖြစ်တဲ့ပြီးတော့ကျွန်တော်တို့ John Kennedy ကျွန်တော်တို့အားလုံးခုနကအားလေးလာတဲ့အထဲမှာတိလိုက်ပြီ တီတမရနှစ်ယောက်ရဲ့အကြောင်းလောက်ပါလीအကုန်တူတယ်ဘာမှမပါလဲဆိုတော့ကျွန်တော်ရှင်းပြမယ်ဟိုတမရလင်ကွန်းနဲ့ကနေဒီဘာတူလဲဆိုတော့လीဒုတမရနှစ်ယောက်ရဲ့နံပါတ်တောင်တူတယ်ကြည့်ကြည့်တော့နှစ်ပေါင်း100ချားတယ်1860နဲ့1960ရာတမရနှစ်ယောက်ကတို့နှစ်ယောက်ရဲ့ဒုတမရနံပါတ်တောင်တိုက်ဆိုင်တယ်ကြည့်ကြည့်ဂျွန်ဆင်ပါတယ်တစ်ယောက်ကအန်ဒရူးဂျွန်ဆင်တစ်ယောက်ကလင်ဒန်ဂျော်ဆင် နမယနောဂျွန်ဆင်ဂျင်းအောင်တူတယ်ဒူတမနာမြောက်ပြီးတော့ထူးဆန်းတာမွေးတဲ့ထိတ်တောင်တူတယ်1800နဲ့10ခုနဲ့မှမွေးတယ်နောက်တစ်ယောက်1900နဲ့10ခုနဲ့နှစ်တရာအခြားကွက်တီမှာမွေးတာတူတယ်နောက်တစ်ခုကလေလင်ကွန်းဆိုတဲ့နာမည်မှာ9လုံးပါတယ် L I N C O L N လင်ကွန်းမှာ9လုံးပါပြီးတော့ကနေဒီဆိုတာလဲ9လုံးပဲ K E N N E D Y เนาะ9လုံးပါတယ်တူတယ်နောက်တစ်ထူးဆန်းတာလေအန်ဒရူးဂျွန်ဆင် ဒ no like so ူးတမရရဲ <sought lent ceu> ့နမယားလည်း73လုံးရှိတယ်။ဟိုဘက်ကလင်တန်ဂျွန်ဆင်ရဲ့နမယားလည်း73လုံးရှိတယ်။သိကြနှော့မတော်တဆတိုက်ဆိုင်တာမဟုတ်။နောက်တစ်ခုဒူးတမရနှစ်ယောက်စလုံးကသူတို့ဒီ Vice President မဖြစ်ခင်မှာသူတို့က Southern Democratic Senate မှာသူတို့ဟာ Senator အနေနဲ့လုပ်ခဲ့တဲ့သူတွေနှစ်ယောက်စလုံးอ่ะပြီးတော့ဒူးတမရနှစ်ယောက်စလုံးကလေ sorry တမရနှစ်ယောက်စလုံး Abraham Lincoln နဲ့ John Kennedy တို့ကလုတ်ကြံခံရတဲ့နေ့အတူတူပဲ။ တော့ကြနေမှာပဲအလုပ်ခံရတာတယောက်ကတော့ good friday မှာအသက်ခံရတာเนาะနေ့အောင်စလုံးကတော့ friday မှာပဲအသက်ခံရတယ်သူတို့တေတော့လေသူတို့နောက်စီကိုတနက်နေ့ပြစ်သွားတာเนาะအနောက်ကိုတနက်နေ့ပြစ်တတ်သွားတာတေတော့လေဒီသမရနှစ်ယောက်စလုံးကအမျိုးသမီးသူတို့ရဲ့အမျိုးသမီးရဲ့မျက်စိရှိမှာပဲသိတယ်ကျွန်တော်မကြီးတော့တဲ့ဟာရှိတယ်တေတော့လေသူတို့ကတော့တူတဲ့ဟာတွေအန္တရာယ်ပဲသူတို့လောက်ကျန်တဲ့သူတွေပုံတဲ့နေရာ သူတို आ, ့ပြစ်လိုက်တဲ့နေရာပြီးတော့သူတို့လှုပ်ချန်တဲ့နှစ်ယောက်သလုံးကအဖမ်းမခံခင်ပါပဲပြန်ပြီးတော့အလှုပ်ချန်ခံလိုက်ရသူတို့လှုပ်ချန်တဲ့သူကလည်းပြန်လှုပ်ချန်နှစ်ယောက်သလုံးကအဖြစ်ပြေတူတယ်အော်ဒီအရာဒီအလုံးကမတော်တဆတိုက်ဆိုင်တာမဟုတ်ပင်းနေကြီးကြီးအနာကက်ကတမရရဲ့အကြောင်းကအတိတ်ကတမရအထဲမှာအကုန်ပါနေတယ်အတိတ်ကတမရရဲ့ဇလံအနာကက်မှာဖြစ်လာမဲ့တမရရဲ့ဇလံယိညုံးနေတယ်မကျွန်တော်စမ်းစာဒီမိုက်ကိုဖတ်စေချင်တယ်ကော်လော်တဲ့အခန်းကြီးနိ16ကော်လော်တဲ့အခန်းကြီးနိအခန်းငယ် 16ကိုကြီးစစ်ခြင်း16စကွန်ဘောเนาะကောလိုသဲနေ့16စကွန်ရှော့ကပါကောလိုသဲနေ့16စကွန်ကျွန်တော်ဖြတ်ကြရအောင်ထို့ကြောင့်စားတောက်ခြင်းအမှုပွဲနေလာဇန်နေဥပုံနေတို့ကိုစောင်းခြင်းအမှုတို့တွင် ပေသူမြတ်မစစ်ကြောမစင်ပဲမနေနဲ့တိုးအရာတို့ဒီနောက်ဖြစ်လက်တန့်တော့အရာတို့ဤအရေးဖြစ်ကြဤတချို့တော့တိုးအရာတို့ဒီအနာဂတ်မှာဖြစ်လာမယ့်အရာတွေရဲ့အရေးအတိတ်တွေပါလေအတိတ်ကပွဲတွေအတိတ်ကလူတွေအတိတ်ကအကြောင်းအရာတွေကအနာဂတ်ရဲ့အရေးတွေဖြစ်တယ်ဒါဆိုရင်အခုကျွန်တော်တို့ခုနကကျွန်တော်တို့ history တွေက history ပဲမဟုတ်သူတို့ဟာ prophecy ပြန်ဖြစ်လာနိုင်တယ်ဒါမှမကျွန်တော်ဒါို့တော့ public prophecy နေနေတော့မတုံးချင်ဟုတ်ပြီနော် public prophecy ကကျွန်တော်တို့ရဲ့ຈမ်းပိုက်ဖြစ်တယ်ဒါကဘာလဲဆိုတော့အနာဂတ်ရဲ့အရာတွေကအတိတ်မှာဖြစ်ခဲ့တဲ့ဟာတွေနဲ့တူတယ်ဆိုတာဟာတကယ်ပါဥပမာကျွန်တော်ပြောပြချင်တယ်ဒီဟာဘာမှလဲဆိုရှင်မဿဲ24:15မှာရှမတ်ဲ24:15ကျွန်တော်ဖတ်ကြည့်အောင်ထို့ကြောင့် prophet ဒံယေလဟောတဲ့အတိုင်ဖျက်စည်းတတ်သောယုံရှားပွေသောအရာတွေ တန့်ရှင်းသောအယက်ဌာန၌စိုက်နေဒီကိုသင်တို့မြင်ရလိမ့်။ကြမ်းစာကိုကြည်တော်သူသည်နားလည်ပါစေသော။ဟာဒီမှာလာပြီနော်။ဒံယေလဟောတဲ့အတိုင်းပဲတဲ့။ဒံယေလဟောတဲ့ဟာတကယ်တမ်းတော့အဲ့ဒါကလေအန်တီခရစ်နေမှာဖြစ်မှာမဟုတ်ဘူး။ဒါပေမဲ့ယေရှုပြောတာအန်တီခရစ်လာရင်တဲ့အဲ့တိုင်းဖြစ်မှာတဲ့။တန့်ရှင်းတဲ့အယက်ဌာနဆိုတာယေရုရှလင်ဗိမာန်တော်။အဲ့ဒီယေရုရှလင်ဗိမာန်တော်မှာဆက်စုပ်ယုံရှာပွေသောအရာစိုက်ထားမှာပဲ။အဲ့ဒါအန်တီခရစ်ရဲ့ဗျာဒိတ်၃မှာပါတဲ့အကြောင်း ယုတ်တူကသကားပြောမယ်ဆိုတဲ့အယူရစ်ပူဇော်ခြင်းတွေကိုပပျောက်စေတယ်အဲဒါဆိုဒီချမ်းပိုက်ကတကယ်တော့ဒန်ရီလပြောခဲ့တာအဲ့မဲ့ဒန်ရီလပြောတာကအန်တီခရစ်ကိုပြောတာမဟုတ်ဘူးဒန်ရီလပြောတာကတကယ်တော့ Greek Emperor ကတစ်ချိန်ကအုပ်စိုးခဲ့တဲ့ Antiochus ကိုပြောတာဟို Antiochus နေ့မှာလေ Greek Emperor က Jerusalem ကိုတသိမ်းတယ် Jerusalem ရဲ့ဗိမန်တော်မှာဘာလုပ်လဲဆတ်ဆုပ်ယွန်ရှားပွဲတဲ့ဇူးတဘုရားကိုစိုက်ထားတယ်ဒါဆို ගරි එන් බයි ආ ලෙටර් မှ so, ာဖြစ်ခဲ့တဲ le, ့ပု ama, ံစံအတိုင် le, းယေရှုကပြောလေအနာဂတ်မှာထပ်ဖြစ်အ so ောင်ပါတန်ယီလ e. ာကပြ be, ောတာတခါပဲပြောတာဒါပေမဲ့အဲ lo, ့ဒီ prophecy ကနှစ်ခ so, ါဖြစ်မှ le, ာလေခစ်ကာလမတူနှစ်ခစ်မှာဖြစ်လိမ့်မယ်ဒါဆို prophecy ဆိုတာအမြဲတမ်း double meaning ရှိတယ်။အတိတ်ပဲတခါပဲယူလို့မရဘူးနှစ်ခါဖြစ်မယ်လို့ယူလို့ရတယ်။တူတာမှတော့ဘလောက်တောင်တူလဲဆိုတော့တစ်ယောက်က Antiochus လို့ခေါ်တယ်နောက်တစ်ယောက်က Antichrist လို့ခေါ်တယ် တော်တော်တူတာတူတာမကသူကနံမဲတောင်ကက် क्वे သွားတာเนาะကက် क्वे သွားတာတော်တော်တူတာအဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်ဘာအောင်နားလေစီနေနေလေဆိုတော့အခုကျွန်တော်တို့အတိတ်ကတမရတွေကိုပြောပြရတယ်အတိတ်ကတမရတွေမှာဘလော့ကတ်တွေရောက်တယ်အတိတ်ကနိုင်ငံခေါင်းဆောင်တွေကအပြစ်မရှိတဲ့လူတွေအသွေးကိုသွန်းလိုက်ခါဘာကတ်တွေရောက်လာဒီအရာတွေကျွန်တော်တို့ဟာကျွန်တော်တို့နေရက်ကဒီပက်တန်တွေပြန်ရောက်လာမှာကျွန်တော်တို့ဘာလို့ဘို့လို့လဲဆိုတော့ယုံကြည်သူတွေရတော့အခုချိန်မှာပို့စုတောင်းမှုဖြစ်ပါတယ်เนาะဒါကြောင့်အခုချိန်မှာဒီ american เนาะအခုနိုင်ငံမှာလေကျွန်တော်တို့အားလုံးဟာယုံကြည်သူတွေပုံပြီးဆူတောင်းလာကြတယ်ပုံပြီးတကြွလာကျွန်တော်ဖျားတကယ်ဘာဖွင့်ပြလဲဆိုတော့ဒီအလင်းမှာဘယ်သူဟာသာတဲ့အပေးအယူလောက်တဲ့သူမဟုတ်ဘူးလဲဆိုတာဖျားငါဖွပြပါတယ်သာတဲ့အပေးအယူမဟုတ်တဲ့ revival list ဘာလားဖျားအရှိမားဒူးမထောက်တဲ့ prophet တွေဖျားလူတွေဖျားဘကတူးတွေဘယ်သူလဲဆိုတာဖျားထုတ်ပြလေ ဒီဒီဒီကာလရှာဒရမေရှက်အဘဒင်နီကောဘာတူလဲဆိုတော့ဘုရားထုတ်ပြလိမ့်မယ်နေဘုတ်ကနေစာကိုးပွင့်ရမယ်လို့ပြောတဲ့အချိန်မှာမကိုးပွင့်တဲ့အဖွဲကြီးပေါ်လာလိမ့်မယ်ယေရှုနာမအဲ့ဓာရီအကြားထဲမှာဟေ့ဖခရားနာမတွေဆူတောင်းတာမလုံးနဲ့ဆိုေကမှာဒံရီလာငါဆူတောင်းမှာပဲအဲ့ဒီလိုမျိုးဖခရားစာဒန်နဲ့အပေးอยู่မလုံးတဲ့သူတွေဖခရားဘတ်မှာပဲမမမမတ်မတရရတဲ့သူတွေနော် โหดีคิดก็ดีโหลสรแล้วดีโหลไปตั้วไล่มั้ยกว่าจิปิอสาอตอดีหลังสงท้อกาละมาอะกุจิจิโควิดโควกวยโควิดก็นี่กากวยซิกากวยซิเนี่ยอะกุอ่ะมิวเททဖြစ်มิวเททဖြစ်တော့บาทัดทိုးออกมานะเจ้าอัญญายิပဲอะกุໃຈมาตะโชนี่แหละคณะเนี่ยฎัมมะเตะလို့ไม่เตะในอย่างดิ๊しいตะเตะในอย่างดิ๊แลしいเถาะนี่ลาดิ๊แลしいเบยอย่างดิ๊อ่ะบาดิ๊แลเจ้าเราอ่ะดีหลังสงท้อกาละไม่ตีรอเลยคิဖြစ်เลยคอมพานีอ่ะแลเบยคอมพานีอ่ะ အမှန်လေဘေးကုမ္ပဏီကပါလေကျွန်တော်တို့မသိနိုင်ဘူးဒါဒီအလုံးကတော့ကုမ္ပဏီနဲ့ဆိုင်တယ်ဒါ professionaly ရဲ့အလုပ်ပါဒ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 ါ medical တမားတွေရဲ့အလုပ်ပါကျွန်တော်တို့အလုပ်မို့ကျွန်တော်တို့အလုပ်ကတော့ prophecy ကျွန်တော် prophecy ကိုပြန်သွောင်းမယ်ဒီခစ်ကြီးကတော့ media တွေကလည်းကျွန်တော်တို့အမှန်မကြအရခုနကကျွန်တော်ပြောလို့ပြောဘာဖြစ်လာလဲနိုင်ငံမှာတစ်ဖက်သက်အတင်းတခုပဲတင်ဖို့ပြ Control လုပ်တဲ့ radio မှာ control လုပ်တယ်ဒီနေ့မှာလည်း control လောက်လာတဲ့ခစ်ကြီးရောက်လာတယ် ဒါကြောင့်ကျွန်တော်ကဘာလို့သဘောပေါောက်အောင်လဲဆိုလို့ရှိရင် shard race affinity ကိုလေဘေလတာ샤စာဖြစ်တဲ့ဒန်ยีလာတို့လေဘာဘူးလုံးပါခရီးသခင်မစားစီခြင်းတဲ့အရာကျန်းစာကတားမြစ်တဲ့အရာတို့တို့ခန္ဓာကိုယ်တွေမထဲ့လို့မရတော့ အမေတို့ဘာလုပ်လဲတ रु ရွေးချယ်တယ်ငါတို့ဖျားလို့ပဲရွေးချယ်ကျွန်တော်တို့ဒီတိုင်းနေပြမယ်ကျွန်တော်တို့ဒီတိုင်းနေတဲ့အချိန်မှာကြည်ကြည်ပါကျွန်တော်တို့ကျန်းကျန်းမာမာပဲဖြစ်စေရမယ်ကျွန်တော်တို့ဟာဘုရားသခင်ကျွန်တော်တို့ကိုကောင်းချီးပေးတယ်ကျွန်တော်တို့ဘုရားသခင်ကျန်းမာချီးပေးနောက်ဆုံးသောကာလမှာဘာတွေထပ်ပေါ်လာမယ်ကျွန်တော်မသိနိုင်ဘူးအခုတောင်မှဒီအနေထားရောက်လာပြီလေအခုတောင်ဒီအနေထားအမေနောက်ဆုံးသောကာလမှာဘာတွေကျွန်တော်တို့ခန္ဓာကိုယ်တွေကိုရောက်လာမယ်လို့ကျွန်တော်မသိနိုင်ဘူးဒါနောက်ဆုံးသောကာလကိုပြောတာအခုနေ့ရက်မှာလည်းဘာတွေပေါ်လာမလဲမသိတလို့ဒါအနာဂတ်မှာလည်းဘာတွေဆက်ဖြစ်လာမလဲမသိနိုင်ဘူးအမေ ကျွန်တော်တို့ကြည့်တာရေရှုပြောတဲ့လူသားပြန်ကြွားလာกันဒီမှာအရရတ်တို့နိုင်ကာလနာများပြချင်းအခုဖြစ်တဲ့ဗိုင်းရပ်စ်ကအရရတ်မှာဖြစ်တာအီတလီမှာပဲဖြစ်တာမဟုတ်ဘူးတရုတ်ပြည်မှာပဲဖြစ်တာမဟုတ်ဘူးအီဘိုလာလို့အာဖရိကမှာပဲဖြစ်တာမဟုတ်အခုကအရရတ်မှာဖြစ်တာ globe မှာဖြစ်အရရတ်တို့နိုင်ကာလနာများပြချင်းနေဖြစ်လာပြီအခုကြည့်အစာခေါင်းပါခြင်းအခုကကိုဗစ်ကနေသစ်ဘာဖြစ်လာပြီလဲ financial crisis ဘက်ကိုလှည့်လာတယ် ကုမ္ပဏီတွေရှက် down ချရတယ်ခยีသွားလာရေးဒီမှာအများကြီးဟာအများကြီးရက်တက်လာတယ်အရေးရက်တုံနေအစာခေါန့်ပါခြင်းလူပေါင်းများစွာဟာ financial အများကြီးကုမ္ပဏီဆိုတာလေးချက်ချင်းဖွင့်လိုက်လို့ရတာမဟုတ်ချက်ချင်းကြီးစီးပွားရေးដែរချက်ချင်းလေပတ်လို့ရတာမဟုတ်အရာအားလုံးကအဝေးကြီးပြန်쌓အောင်အဝေးကြီးနှစ်ပေါင်းများစွာပြန်쌓အောင်အခုကဘာဖြစ်လာလဲဆိုတော့ကျွန်တော်တို့နေ့ရက်ကစန်းစာရဲ့ profit ပြုတ်ချက်တွေပြေဆုံးနေတဲ့နေ့ရက်ကြီးဖြစ်တယ်ဆိုတာလုံးဝမမားပါဘူး အဲ့ကြောင့်ညိကောမောင်မအာလုံးဟာကျွန်တော်ဘာတိရဒီလိုနေရမှာအပေးอยู่မလုပ်ပါနဲ့ကျွန်တော်ဒီလိုနေရမှာဖျားတော့မတည့်ရတဲ့သူတွေဖြစ်ရမယ်လောတာလို့ပဲ watcher watcher ဆိုရပါလေကင်းဆောင်လောတာဘာမလုပ်ဘူးလဲလောတာကတောတုံဘိုးမ ora မင်းများနေရဒီလိုဖြစ်နေမှာ तू ကကင်းဆောင်မယ်လုပ်တယ်ကင်းဆောင်ဆိုတာဘာလို့နိုင်ငံကိုဘယ်သူ့လာလဲဘာလို့နိုင်ငံကိုဧည့်သည်လာလဲအဲဒီမှာဘယ်လိုမျိုးဖြစ်တော့မလဲအာအာလုံးကို तू သိတယ် အာဘရဟံဘာလို့လဲတောရုံဂိုမိုရာအတွက်စူတောင်းနေတယ်ဒီကာလဟာသင်တဲ့ကျွန်တော်ဟာဖိယသခင်က2021နောက်ပိုင်းမှာဘာလို့ဆက်လုပ်တော့မလဲဆိုတော့လေဖိယသခင်ကငားကြီးเนาะနောက်ဆုံးယေရှုကတမန်တော်တွေနဲ့တွေ့တဲ့ခါမှာဘာလို့လဲပိုက်ကွန်ကိုချပြီးငားတွေကိုအုပ်ဆိုတဲ့ခါမှာအရင်တုန်းကတော့လင်းနှစင်းလေးလူမတက်ရအဲ့ဒီတုန်းကတော့အကောင့်သေးနေတယ်အဲ့ဒါက노 ठा ခု အမေ9ဆုံးယေရှုပိုက်군ကိုအုပ်ပြီးတော့ဖမ်းတိုင်းတဲ့အချိန်မှာ9ဘလောက်ရလဲဆိုတော့9153ဘောင်ရတယ်။153ဆိုတာဟာ prophetic ဖြစ်တယ်။3ဆိုတာကတော့ trinity ကိုပုံဆောင်တယ်။100ဆိုတာကတပားမျိုးသားကိုပုံဆောင်တယ်ဘာဖြစ်လို့တမန်တော်ဝိတု10မှာ100ဆိုတာဟာလူ100ကိုအုပ်ချုပ်တဲ့တက်မူးကိုရနီလိနံပါတ်100ဆိုတာတပားအမျိုးသားကိုပုံဆောင်တယ် နံပါတ်50 153ဆိုတာ3ဆိုတာက Trinity ဘုရားသခင်ကိုပုံဆောင်တယ်။နံပါတ်100ဆိုတာတပါးအမျိုးသားကိုပုံဆောင်တယ်။နံပါတ်50ဆိုတာ Jubilee ကိုပုံဆောင်တယ်။ Israel တွေကိုပုံဆောင်တယ်။အဲကြောင့် Jewish ရဲ့တပါးမျိုးသားရဲ့ဘုရားသခင်ဒီဟာက the prophetic number ဖြစ်တယ်။အဲ့ဒါကဘာလဲဆိုလို့ရှိရင်153ဒီ5 5ဆိုတာက பை ကွန်ဆိုတာကကျမ်းစာပြောတယ်။အဲ့ဒါကောင်းကင်နိုင်ငံတော် ਦੀ 5တွေများစွာကိုအုပ်တာနဲ့ အဲဒီငါးကတော့ဘာကိုပုံဆောင်လဲနိုင်ငံမျိုးပုံဆောင်တယ်။နောက်ဆုံးသောကာလမှာဖျားသိခင်ကမကောင်းတဲ့ငါနဲ့ကောင်းတဲ့ငါကိုရွေးတယ်လို့ပဲ။ဒီနောက်ဆုံးသောကာလမှာယုံကြည်ခြင်းအစအမှန်ကိုဖျားသိခင်ရှာနေတယ်။တင်နဲ့ကျွန်တော်ကအပေးအယူလုပ်တဲ့သူပေါ့။ဖျားဘက်မှာရေးရဲလေလေကျွန်တော်တို့ဟာစက်ကတ်ချင်းအဖြစ်ကျွန်တော်တို့အသက်ရှင်ဖို့ဖြစ်တယ်။ဖျားဘက်မှာကျွန်တော်တို့ဟာအပေးအယူမလုပ်ပင်နဲ့ ဟေးကျွန်တော်တို့ကဖျားပဲကျွန်တော်တို့ကဖျားတကြီးကနှုတ်ကပတ်တော်ပိုင်းမတက်ရဘူးတို့အဲ့ကျွန်တော်ဒီနေ့မှအားပေးချင်တယ်အခုနောက်ဆုံးသောကာလမှာဘာဘုလုံနိုင်ငံရဲ့ spirit ကပြန်ရောက်လာပြီဒါကြောင့်ကျဲစားတဲ့မှာကျွန်တော်တို့ကမှတွေးရတယ်တလားဖြားရစ်ကျန်းခန့်ကြီးကိုပါဖြားရစ်အခန်းကြီးကိုပါတွေးရတယ်အခန်းငယ်16လောက်ပါတွေးရတယ်ဖြားရစ်ကိုအငွေ16ပါဖြားရစ်ကိုအငွေ16အငွေ13မှာပြောတာနော် sorry အငွေ13ပါ ကြ ారి ကိုအခန်းငယ်13ဖြစ်ရအောင်စတမကောင်းကင်တံတန်းဒီတဘိုးမြုပ်တော့အခါဖျားသိခင်ရှေတော်နိုင်ရှိတော့ရွှေရစ်ပလင်ဤဂျိုးလေးချောင်းလေးကထွက်တော်အတန် गा ဒါနောက်ဆုံးသောကာလမှာဖြစ်မှာเนาะဒါပြောလေဥပရမညနာမှာချီနောင်လည်းရှိတော့ကောင်းကင်တံတန်း၄ပါးတို့ကိုလှွတ်တော်ဟုတဘိုးရှိတော့စတမကောင်းကင်တံတန်းဟာဆိုဒီယိုငလာချည်ဒီမှာပြောလေဥပရမညက်ကဘယ်မှာရှိလဲဥပရမညက်ကအခုဤရက်မှာရှိ အရင်ကဥပရမြစ် ਈ ရက်ဆိုတာအရင်ကဘာလို့ခေါ်လဲဆိုတော့အဲ့နေရာကိုဘာဘုလုံလို့ခေါ်တယ်။တကယ်တော့ဘာဘုလုံနိုင်ငံမှာတစ်ချိန်ကချေလဲခဲ့တဲ့ကောင်းကင်တက်တွေကအဲ့ဒီဥပရမြစ်မှာခြိထားတယ်။အဲ့ဒီရဲ့အိန်ဂျယ်တွေကအခုနောက်ဆုံးတော့ကာလမှာပြန်လာမှာဘာလောက်လိုက်มาလဲဥပရမြစ်မှာရှိတဲ့ဒီကောင်းကင်တက်ဆိုးတွေကိုပြန်လွတ်လိုက်ပါ။ नौ क्वेया ကအမှောင်နိုင်ငံကနှစ်စုဒီစပိရစ်တွေကပြန်လွတ်လာတယ်ဘေရလာမှာလေဘာဘလုံကနေပြန်လာမှာဘာဘလုံကနေပြန်လာမှာပြန်လာတဲ့ခါမှာဘာဖြစ်တော့မလဲဆိုတော့အခန်းငယ်14 15ကိုဖတ်ကြည့်ရထို့အခါအလုံးကြီးကြီးထို့အခါလူ3စု3စုကိုအသေးအက်ချင်းကဟာဟာအခုမှလော1 million dollar 2 million အခုကျွန်တော်လည်း record တိတ်မကြည့်တော့ကြီးကြီးအခု covid နဲ့တေတာက million ပဲရှိသေးတယ်နော် အကောင့်တေမာကလူကို၃ဆု၃ဆုတဲ့။ကဘာမာရှိတဲ့လူ7ဘီလီယံရှိရင်2ဘီလီယံလောက်ကတေသွားမှာ။နောက်ဆုံးတော့ကာလမှာဒီစပီရစ်ကပြန်လာမှာဘာဘူလုံကနေထွက်လာမှာ။သူလာရင်ငါဘာဘူလုံကစပီရစ်ဆိုရင် तू ပြင်ညာမှာမဟုတ်လေ။ तू ကကောင်းခင်နဲ့မမြင်ရဘူး။ तू ကလူတွေရာနေအလုပ်လုပ်သွားမှာ။ဒါပေမဲ့အနောက်မှာစပီရစ်က control လုပ်။ဒီစပီရစ်ကကြည့်ဥဘာပြောလဲလူ၃ဆု၃ဆုကိုအသေးသက်ချင်းကဘလောက်ကြာမယ်ပြောလဲဆိုတော့ aku wa covid ka phit da tane bae shi de le covid ka phit da tane aku wa ba jaw le tanayi tayet tala tane a pho pyin sin tho ha tai ma jau no tane ne tala ne tayet ne tanayi bae ja ma ai ma lu tong su tu su aku m pyau me a te ma ba ri ne fight mi le jao lu ma ti nae ma sat la bi ai di kaung gin ne baung luat lai me le အဲ့ဒီကောင်းကင်တမန်ကောင်းကင်နဲ့ဒီအခုချိန်မှာဘလောက်တောင်အလိုလိုလဲကြီးကြီးနော် American နိုင်ငံမှာရှိတဲ့အခြေအနေကိုကြည့်ရင်တောင်မှအမေအောင်နိုင်ငံကဘလောက်တောင်တွန်းအားနဲ့ဝင်လာတယ်လေကျွန်တော်တို့သိနိုင်တယ်။ American နိုင်ငံရဲ့ရွေးကောက်ပွဲရဲ့ date နဲ့ပတ်သက်ပြီးတော့ကျွန်တော်အရင်တုန်းကဟောခဲ့မှုတွေရေလွှမ်းမိုးခြင်းရဲ့အတရာတဲကြရေလွှမ်းမိုးခြင်းဆိုတာအမေအောင်နိုင်ငံရဲ့တွန်းအားကိုပုံဆောင်တယ်။စာရန်ကရေလွှမ်းမိုးတဲ့အတွက်ဝင်တိုက်တာလေ။ဒါကြောင့်အဲ့ဒီကနေစပြီးတော့အမေအောင်နိုင်ငံကတွန်းလာတော့လားတိုက်လာတော့လား task breach a wave ဖြစ်တယ်ဝိညာဉ်တိုက်ွဲဖြစ်တယ်အဲ့တော့ဒီမှာဘာဆက်ဖြစ်လဲဆိုလို့ရှိရင်ဒီမှာဘာဆက်ဖြစ်လဲဆိုရင်အခိုင်ငယ်ဆက်ချက်မြင်းစီးသူရဲတို့ဤအရေးအတော့ကအဲ့နှစ်သိန်းချီဖြစ်ဤတယ်ထို့အရေးအတော့ကိုငาကြားရဤတယ်ဟာနှစ်သိန်းချီဆိုတာ200 million ကိုပြောတာကျွန်တော်စစ်သူရဲတွေလည်းတက်လာတယ်အခုကြိနောက်ဆုံးတော့ကာလမှာတန်းညားရှိတဲ့စစ်တပ်ကတခုပဲရှိတယ်အမေရိကန်မှာလည်းတန်းညားမရှိဘူး စတာမပြောနဲ့လူတော်မရအောင်လောက်တော့မြန်မာနိုင်ငံမှာလည်းတန်းနေရာမရှိဘူးဒေါတော်မြမြနိုင်ငံညာမှာအခုอ่ะနော်ဒေါတော်မြမြဇွန်ဘီတင်တဲမှာပေါ့နော်အခုချိန်မှာအတိတ်မှာဘာလဲဘယ်သူလဲတန်းနေရာအခုချိန်မှာအများဆုံးကအိန္ဒိယရှိမဲ့ China ရှိမဲ့じゃအခုမဖြစ်လဲဆိုတော့အဓိက China ကတန်းနေရာရှိတဲ့ ကျောက်ချာကြီးပဲတန်းနေရရှိတဲ့စက်တက်ပေါ်လာနိုင်တယ်အခုနောက်ဆုံးသူသူဘာဖြစ်လာနေလဲဒီခေတ်မှာအမျိုးသမီးမရတော့မွေးလို့အမျိုးသားရအမျိုးသမီးမွေးလို့မရကလေးမွေးတာတော့သူတို့ control လုပ်လာပြီအခုကအမျိုးသမီး no အမျိုးသား yes ဘာဖြစ်လို့တန်းနေရရှိတဲ့စက်တက်နောက်ဆုံးတော့ကာလမှာဘေးကနေလာမလဲဆိုတော့ကျမ်းစာမှာဒီလိုပြောတယ်ကျွန်တော်တို့ဗျာဒိတ်ချက်အခန်းကြီး16မှာကြည့်ကြည့်ဗျာဒိတ်16အခန်းငယ်17မှာဒါဒါက China ਨੇ ਨੇ နေပတ်သက်လာပြီเนาะဒီပရောဖက်စီက China နဲ့ပတ်သက်မှုရှိတယ်စတမကောင်းကျင်တပန်ဒီမိမိဖလာဘူဥပရမျက်ကြီးဘော်တို့တွမ်းလောင်းနေအရှိမျက်နာဘရင်တို့တွားယာလမ်းကိုပြင်စင်ခြေချင်းကထုံမြင့်ရည်ဒီခန်း၆လေဒီမှာ China အရှိမျက်နှာပြင်ကလာမှာဒီစစ်တက်ကဒီစစ်တက်ကအရှိမျက်နာကနေပြီးတော့ Middle East ကိုရောက်လာဘလောက်ရှိနေမလဲတန်းနေရာရှိမယ်အရှိပြီကနေလာနေဘရင်ဆိုတာဟာ တန်းနရာရှိကကကျွန်တော်တို့တခြားနိုင်ငံမရဘူး చైన ကအကြီးလာတယ်အဲဒါအခုနောက်ဆုံးသောကာလမှာ చైన က war empire ထဲမှာတက်လာတာအလကားမဟုတ်တာနောက်ဆုံးသောကာလရောက်ပြီ చైన ကမှလူဦးရေအများကြီးတန်းနရာကျော်လောက်ရှိတာ ready ဖြစ်လာတာ ready ဖြစ်လာတဲ့အကြောင်းရင်းကဒါဟာနောက်ဆုံးသောကာလရောက်ပြီအဆင့်တက်မယ်ဒီတိုက်ပွဲကိုကြွားဖို့အဆင့်တက်မယ်ကျွန်တော်တို့တော့မရှိဘူးကျွန်တော်တို့မရှိဘူးဒါကဘေးလိုင်းကြီးခုနှစ်နှစ်ရဲ့အဆုံးမှာဖြစ်ပါ ကြည့်ဘေးနဲ့ကြီးကာလာရောက်ကုန်နီလာမနီလာမသိဘူးဘေးတိုင်ကြီးခုနှစ်နှစ်ရဲ့အစုံးမှဖြစ်မဲ့စစ်ပွဲတော်မှာတော်တော်နီးသွားပြီအဲ့လိုပြောလို့ကျွန်တော်တို့ကဘေးတိုင်ကြီးလည်းမရောက်သေးဘူးဒါကိုနားလဲစီကြမှာလို့ဆိုတော့ဘေးနဲ့ကြီးထဲမှာဖြစ်တဲ့ဟာတွေကျန်အခုစန်းစာထဲမှာပြောတာလည်းမဖြစ်သေးဘူးအဲ့ကျွန်တော်ဒီမှာနည်းနည်းဖတ်ကြည့်စီကြတယ်အခန်းငယ်14 15ကိုဖတ်စီကြတယ်15ကိုဖတ်စီကြတယ်နဲ့ဟေပြဲပါတာအဖြစ်အာမေကရုံအမြီရှိတော်အရတ်နိုင်စုဝေးကြည်တဲ့ကြည့် အာမေကတုံးအမြင်ရှိတဲ့နေရာကိုလာမယ်အဲ့ဒါပမာလဲဆိုတော့ Central Israel Israel နိုင်ငံရဲ့အလေပိုင်းဟိုအဝမှာရှိတယ်ဂျိုင်ဝမ်းမှာရှိတယ်အဲ့နေရာကဘာလို့ခေါ်လဲဆိုတော့ Yesre'el Lachaiwan လို့ခေါ်တယ်တမဟောင်းတော့အဲ့ဒီနေရာမှာ Arashak ကနေလည်းစစ်တပ်တက်ချီလာတယ်အိန္ဒိယလည်းပိုင်ပါမယ် China လည်းပိုင်ပါမယ်အဓိကဒီစစ်ပွဲကြီး Nuclear အတွက်သူတို့လာမှာတော့ဒီ Nuclear အတွက်ဆိုတာရေနံအတွက်အဓိကလာပါရေနံက Middle East မှာ နောက်ဆုံးသောကာလမှာယေနန်ကိုအဓိကကဘသူ control လုပ်ထားမှလေဆိုတော့ Middle East ကနေပြီးတော့ Iran ဖြစ်ရင်ဖြစ်မယ်ဒါပေမဲ့ဂျိမ်းတည်တာတစ်ခုကတော့ Middle East ကနိုင်ငံလေးက Antichrist ကပေါ်လာပြီးတော့အဲ့နိုင်ငံမှာအဲ့မှာသူက control လုပ်ထားနောက်ဆုံးသောကာလအဲ့ဒီကနေပြီးတော့ China ဘာလုပ်လာမှလေဆိုတော့ဒီယေနန်အတွက်သူလာလိမ့်မယ်အဲကြောင့် America ကဒီယေနန်ဟိုဟာဖြစ်ချင်လို့ Trump ကဒါကိုအဓိက America မှာစိုးစားတယ်เนาะဒါပေမဲ့ Biden တက်လာရင် plan တွေကအကုန်ပြန်ပြောင်းတော့เนาะ trend လောက်ခဲ့တဲ့အားဒီအလုံးသူကအကုန်ပြန်ွှေ့မှာအပြန်ပြောင်းမှာဒါကြောင့်အခုက China ကနောက်ဆုံးသောကာလမှာရေနိုင်ငံက anti christ က control လုပ်ထားတယ် control လုပ်ထားပြီးတဲ့အခါမှာ China ကအရှိပီကဘရင်ကဗီရိုတက်လာလိဆိုအခုကသူက China မှာပိုလန်မာကြီးရှိတယ်เนาะဒီပိုလန်မာကြီးဆိုတာစီးပွားရေးကုံတွေတဲ့လမ်းမာကြီးသူကဒီ middle east ဘက်ကိုလည်းဖောက်ထားတယ်ဒါကြောင့်ဒီလမ်းမာကြီးရကနေတဆင့်သူကရောက်ချလာမှာ တန်းနေရာရှိတဲ့စင်အားနဲ့အတူအာရှကနေပြီးတော့ Middle East ဘက်ကိုသွားမှာဗေဒိသွားမှာလေအစ္စရေလိသွားမှာအစ္စရေလကိုတိုက်ဖို့လာမလို့အစ္စရေလကိုမဟုတ်အဲ့ဒီချိန်မှာအစ္စရေလကဟိုမှာ Anti Christ ကိုလန့်တော့လို့ပုံနေတာကြာပြီယော်ဒန်ဘက်မှာပုံနေတာဒါပေမဲ့ဘယ်သူနဲ့ fight ပါလဲဆိုတော့အဲ့မှာ Anti Christ ရှိမယ်အာရှဘက်ကလာမယ့်စစ်တပ်တွေရှိမယ်ဒါပေမဲ့အဲ့ဒီစစ်ပွဲကဘယ်မှာပြီးမလဲယေရှုဒုတိယခြင်းကြွလာခြင်းမှာရှင်းသွားမယ်အဲဆိုယေရှုကြွလာတဲ့အခါမှာ Anti Christ လည်းပေတယ် အဲ့ဆိုနောက်ဆုံးသောကာလမှာ anti christ ရဲ့ empire အကြီးကြီးပဲဘာပဲလို့လဲဆိုတော့ anti christ ကသူကတကဘာလုံးမှာရှိတဲ့သူတွေကသူ့ရဲ့ဘာသာဝင်သူ့ရဲ့လက်အောက်ထည့်ဝင်လာအောင်အားလုံးကမဝင်လာတဲ့သူတွေ60%သိ့ဝင်လာတဲ့သူတွေနိုင်မယ်မနိုင်တဲ့သူတွေကမဝင်လာဘူးအဲ့လူတွေအသက်ခံရမယ်ခေါင်းဖြတ်အသက်ခံရမယ်เนาะဒါကပါလို့လဲဆိုနောက်ဆုံးသောကာလမှာဖြစ်မဲ့ပုံစံဒါကြောင့်အားလုံးပဲညီကောင်မတို့မအခုဒါတွေအားလုံးကหนีလာပြီလား นีล่ะပြီအခုမြင်နေရတဲ့စီးပွားရေးအပြိုင်နာတွေအားလုံးဟာနောက်ဆုံးသောကာလကိုဦးတည်တာပါအခုစီးပွားရေးအပြိုင်နာတွေအခုမြင်နေရတဲ့ကမ္ဘာနိုင်ငံအင်ပါယာကြီးတွေရဲ့နိုင်ငံကြီးရဲ့နောက်ပြေရာကဝိညာဉ်တိုက်ပွဲတွေကိုကြည်တာ ਨੇ ကျွန်တော်တို့ကချက်ချင်းရှင်းပြလို့ရတယ်အဲ့ဒါပါလဲဆိုလို့ရှိရင်နောက်ဆုံးသောကာလအောင်ရောက်နေတဲ့လက္ခဏာပဲအဲအားလုံးသဘောပေါက်သိခြင်း ਨੇ ယူကောင်မောင်တမားအားလုံးကျွန်တော်သဘောပေါက်သိခြင်း ਨੇ ကျွန်တော်ရဲ့ဒီနေ့ရက်ကအခုကြီးကြီး mere x ပါလေအီရန်နဲ့အစ္စရေးဘယ်အချိန်ခြားဖိုက်မလဲမသိနိုင်ဘူးအီရန်နဲ့အစ္စရေးဖိုက်ဆိုတာဘေးတိုင်ကလာတဲ့ဝင်လာပြီဟောဆိုအဲ့ဒီစစ်ပွဲမှာအီရန်နဲ့အစ္စရေးရေစကြီလ38မှာတေချာရှင်းပြတယ်ရေစကြီလ38နဲ့ရေစကြီလ39မှာအဲ့စစ်ပွဲကအစ္စရေးနိုင်ပါတယ်တကယ်လို့အစ္စရေးဒါမနိုင်ခဲ့ရင်အဲ့စစ်ပွဲမဟုတ်သေးဘူးအဲ့စစ်ပွဲရတော့အစ္စရေးနိုင်မှသိကြတယ်အဲ့စစ်ပွဲကအီရန်နဲ့လာမှာမဟုတ်အဲ့စစ်ပွဲမှာလာမဲ့ tụ တွေကအီသီယိုးပီးယားပါတယ်အဲ့မှာလစ်ဗျားလည်းပါတယ်နော်အဲ့ဒီစစ်ပွဲမှာ တခြားနိုင်ငံတွေအများကြီးပါတယ်သူတို့အားလုံးဟာ Middle East မှာရှိတဲ့နိုင်ငံတွေဟာသူတို့ဟာညွန်ပေါင်းဖွဲထုတ်လိုက်မှာဒီအာဖရိကမြောက်ပိုင်းနိုင်ငံတွေရော Israel ဝိုင်းတိုက်တယ် Israel နိုင်ပြီးတော့အဲ့မှာသူတို့နောက်ပိုင်းမှာ Peace Treaty လောက်လာတယ်အခုလောက်နေလေ Peace Treaty ကအရန်သေးတယ်အရန်နေသေးတယ်เนาะဒါပေမဲ့ကျန်းစာပြောတယ်ဘေးတန်ကြီးခုနှစ်နှစ်ရအစမှာလုပ်မဲ့ Peace Treaty ကအရန်နေသွားပြီဒါကြောင့်ကျွန်တော်တို့ဒီနေ့ရက်ကအားလုံးအရန်စိတ်ဝင်စားကြအောင်လုပ်နေအရာဒီမあれဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ရက်ကတော့ အဲ့ဒီကိုဥတီသွားပြီပိုနည်းသွားပြီအခုကတော့เนาะဒါကြောင့်အားလုံးကိုကျွန်တော်နှစ်ခွမြည်ရရင်ねเนาะကျွန်တော်ဝေငှခြင်းねကျွန်တော်တို့ရဲ့ဒီနေ့ရက်ကာလဒီဒီကရက်ဆုံးသောကာလကြောင့်စာသင်တဲ့ကျွန်တော်တို့ဟာလုံဝဟေးအော်လူတိုင်းဒီလိုလောက်တာပဲအားငါတို့နိုင်ငံကဒီလိုဖြစ်ငါတို့လည်းဒီလိုပဲရောလိုက်တာဘာမှမဟုတ်ဘူးဘာဘူးလုံ spirit ထပြီးအလုံးလုံးတဲ့အခြေအမှအမေရိကန်ကမှပဲလုံပါလားမဟုတ်ဘူးအီတလီကလည်းလုံလာမယ် China မှာလည်းလုလာမယ်အာရှမှာလည်းဖြစ်လာမယ်ဥရောပမှာလည်းဖြစ်လာမယ်နိုင်ငံတွေအများကြီးမှာဒီ babylonian spirit ကြည်ရကဘာကြီးကိုပြန်ပြီးတော့ manipulate ပြန်လုပ်လိုက်ပြန်ပြီး control လုပ်လာတယ် any spirit ကပါဘသူရောလုတယ်သလားဒံယီလာရောလုတယ် any spirit ကမှာ shard rap me she ability call လို့လူတွေလိုအပ်တယ်ကျွန်တော်တို့ရဲ့အလုကတော့ဘာလဲဆိုတော့ကျွန်တော်တို့ကတော့အလင်းထဲမှာစัจကျင်လေဖို့ပဲအပေးอยู่လုံးဝမလို့ ကျွန်တော်အေးဝင်ကလေးပို့ဟောဖို့ဖြစ်တယ် hallelujah hallelujah အဲကြောင့်ကျွန်တော်ဒီနေ့မှာနောက်ဆုံးသောကာလတန်ခမ်းဆာနဲ့အတူကျွန်တို့ရဲ့နိုင်ငံတွေကမ္ဘာအင်ပါယာကြီးနိုင်ငံကြီးတွေကနေဖြစ်နေတဲ့အပြောင်းအလဲတွေကနေတစ်ဆက်နောက်ဆုံးသောကာလရဲ့အကြောင်းကိုကျွန်တော်တို့ကိုမှုမြင့်တက်တော့သူများဖြစ်ပါစေ။ကျွန်တော်ဒီနေ့မှာအားလုံးအားပေးချင်တယ်။တောတုံနဲ့ဂိုမိုရာမှာတော့တရားသူကြီးတွေနဲ့ judge တွေဟာဥပဒေတွေပြောင်းပလိုက်တယ်မတရားသောမေထုံ လိန်တူဆက်ဆံခြင်းနေဒါပေမဲ့အဲ့ဒီကာလာမှာလေး richest man နေရှိတယ်အာဗြဟံပြောသူကိုယ်တော်၁၀ရောက်ရှေ့ကိုယ်တော်မဖြည့်ဆည်းရအောင်ဘုရားပြောတယ်၁၀ရောက်ရှေ့ငါမဖြည့်ဆည်းဘူး hallelujah ဒါအဖြစ်ပါ၁၀ရောက်ရှေ့ငါမဖြည့်ဆည်းဘူးဘုရားသခင်အဖြစ်ဖြစ်တယ် amen အဲ့တော့အဲ့တော့အဲ့တော့တချို့ကလည်းအိမ်မှာပြင်ကြီးမအောင်ဟဲ့၁၀ရောက်ဖြည့်မဆက်ဆည်းစီဘူးမဟုတ်နိုင်ငံမှာ million နဲ့ချီရှေ့တော့မပြောတတ်ဘူးဒါပေမဲ့ကျွန်တော်အာလုံးပြောပြနေတာကျင်းတည်တာတော့အဲ့ဒီ richest man နေ ရှုံးမတဲ့သူတွေအပေးอยู่မဟုတ်တဲ့သူတွေဖရားဘက်မှာမမမတ်မတရရမဲ့သူအေးဝင်ကြီးဟောမဲ့သူတွေယေရှုနာမကိုစက်ကျော်ရဲမဲ့သူတွေဖရားကိုရှင်းကတ်မဲ့သူတွေဆက်ရှိသေးသည်ဖြင့်ဖရားသခင်နိုင်ငံတော်တည်ထောင်အောင်ပါပါအာမင်ဖရားရဲ့ Reviver ကပြန်ရောက်လာအောင်ပါ Restoration တွေကပြန်ရောက်လာအောင်ပါဟာလေလုယာအဲဒါကြောင့်အားလုံးပြောရရင်နောက်မကျဘူး Restoration တွေကရောက်လာအောင်ပါဒါကြောင့်အားလုံးကြည်စီကြတယ်ဒီနေ့ရဲ့ကာလမှာ နောက်ဆုံးတော့ကာလာဖြစ်တာနဲ့အလျောက်အမောင်နိုင်ငံကဖိအားရှိတယ်လို့တစ်ဖက်မှာသင်တို့ကအလင်းထဲမှာကျင်လည်ရမယ်။ဒီဘက်မှာကျွန်တော်တို့ကနိုင်ကြီးအိပ်ပြောတော်သူမှဖြစ်ရအောင်။ခရစ်တော်နဲ့အနည်းဆုံးမှရှိရအောင်။လိညာမှုတွေနဲ့အထဲမှာမပါသွားဖို့အတွက် Shardred Mission Abedityn God တို့တငယ်ချင်း၄ယောက်ဒန်ဂျီလာနဲ့တို့၄ယောက်ဟာညီညွတ်တယ်လို့ပဲကျွန်တော်တို့မှာဒီနေ့ဖျားဘက်မှာမတ်တည့်ရတဲ့သူတွေအနာမှတော့ရှိဖို့လိုတယ်။ကိုယ်ရက်နေတဲ့နေရာကဖျားစိတ်ဝင်စားတဲ့သူနားမှာရောက်နေရင်တော့အနိုင်ရရှိဖျားဘက်မှာစုံဖြည့်ချက်ချမဲ့သူတွေနဲ့တဝဲနေမှာ emin sa ma la di ga ma sa au me le ma sa au garo ma sa au kwa me u nyun ma la ga le ma u nyun me ya u nyun ma ma u nyun garo ma u nyun kwa ai di lo lu le ne adu du paung mo lo at de hallelujah me du thaw ba la garo ma thaw au ba la se ma thaw ma la ma thaw au garo ai di nei mo ka nei sa ye yaut tu se ma thaw ma la ma thaw au garo thaw ra phya se ma be du thaw cin nya bi nai ngan ga thaw ra phya au ma ko kwe ya su ma taw ya su taw bi chin de twi ne cha be cha pa se de garo wa do phya ba ma ma de ya me hallelujah ai di lo နောက်ဆုံးတော့ကာလမှာတော့ဘုရားဘုမတ်မတ်တရရမဲ့သူတွေလိုအပ်တယ်။ဘယ်နှစ်ယောက်ကဒီထဲမှာရှိလဲ။ဘုရားဘုမတ်မတ်တရရမဲ့သူများလက်မြောက်ပြပါဦး။ဟာလေလုယ။ဟာလေလုယ။ဟာလေလုယ။အားလုံးမယ့်အထူးတကွာဆက်ကအဲ့နိုင်ရအောင်ဘုရားသခင်ရှိ။ကိုတော့ကျွန်တော်တို့ဘုရားဘုမတ်ပဲကျွန်တော်တို့မတ်တရရတယ်။အပေးอยู่လုံးဝမလုပ်ဘူး။ကျွန်တော်တို့ဘုရားကိုပဲယွေးချင်တယ်။ဒီနှုတ်ကပတ်တော်ပဲယွေးချင်တယ်။ဧဝံဂေလိပို့ဟောဖို့သုံးဖြတ်တယ်။ဒီခစ်ကာလမှာခရစ်တော်ရဲ့အကြောင်းလူတွေကိုပြောဖို့ပို့ဆောင်ဖြတ်ကြကြ။ ဖျားအတန်ပူကြမှုတော့ဖျားတခင်တံပူချင်းကပ်ပဲဆုံးဖြတ်ချက်ချတဲ့ညီကောင်မတော်မှမြာကျွန်တော်နဲ့အတူဆက်ကက်မဲ့သူများမိမိရှင်းနေရတဲ့လက်ကူမြောက်ပင်ရဆက်ကက်စေခြင်းနဲ့လက်ကူမြောက်ပင်ရဆက်ကက်စေခြင်းနဲ့ရှာကာဘာရာဘဟာဆန်တဘကာဖျားရှင်သူ့ဘောမှာဝိညာဉ်တော်နဲ့ပြေးဝအောင်ဆူတောင်းပေးပါလေ ဝိညာဉ်တော်နဲ့ပြည့်ဝစေပါယေရှုနာမနဲ့ဆုတောင်းပေးပါတယ် in the name of jesus ဝိညာဉ်တော်နဲ့ပြည့်ဝစေပါယေရှုနာမနဲ့ကောင်းချီးပေးပါတယ်ဝိညာဉ်တော်နဲ့ပြည့်ဝစေပါယေရှုနာမနဲ့ကောင်းချီးပေးပါရှာခါဘာရာဘဟာဆန်တာဘာကူရာဘရှိတီတီတီလီကမ်ဘာရုမ်ဒါကဘဆန်တာလာဘယာဖျားရှေကိုရော့ရဲ့မီးနဲ့ဖြည့်ပါကိုရော့ရဲ့ဗိတ်တိတ်နဲ့ဖြည့်ပါဒီကာလမှာဖျားအတွက်မမမမမတည့်ရတဲ့သူတွေ ဒီန <yy> um ေ့ပါလာရှိမှဒူးမထောက်တဲ့သူတွေဒီနေ့ဖျားခြင်းအတួតဒီနေ့ညညူးတဲ့အစားအစာတွေကိုခနာကိုလည်းမထဲ့တဲ့သူတွေဒီနေ့ဒီကာလာမှာပေါ်လာဖို့အတွက်ဒီထဲမှာရှိတဲ့သူတွေကိုတော့ရွေးကောက်ထားလို့ဒီနေ့ Facebook မှာရှိတဲ့လူအယောက်1000စလုံးကိုဒီနေ့ Zoom meeting မှာရှိတဲ့လူအယောက်300စလုံးကိုယေရှုနာမနဲ့ကောင်းချီးပေးတယ်ကိုဒီလူအယောက်1500စလုံးဟာဖျားဘက်မှာမတရရတဲ့သူတွေဖြစ်ပါတယ်ဒီ1500စလုံးဟာဖျားအတွက်ဆက်ကမဲ့သူတွေဖြစ်ပါတယ် နောင်မှာပြင်ကြီးတဲ့သူတွေလဲဖျားဘက်မှာဆက်ကတဲ့သူတွေဖြစ်ဖို့ကောင်းကြည့်ပေးတယ်ဒီနေ့ကတော့ဒီနှုတ်ကပတ်တော်နားထောင်တဲ့သူတယောက်ချင်းစီတိုင်းကဒါမှဝိညာဉ်တော်မီးနဲ့ရှို့ပါဝိညာဉ်တော်မီးနဲ့လောင်ကျွမ်းစီပါဖျားဘက်မှာတက်ကျွားဖို့ဆုံးဖြတ်ချက်ချတော်သူများဖြစ်စီပါယေရှုခရစ်တော်နာမနဲ့ကောင်းကြည့်ပေးတယ်ဝိညာဉ်တော်နဲ့ပြေးဝစီပါဘယ်နည်းရောက်ကဒီနေ့ယောဂအတွက်ဆူတောင်းခံခြင်းလဲယောဂအတွက်ဆူတောင်းခံခြင်းတဲ့သူများမိမိခန္ဓာကိုယ်ပေါ်မှာလက်ကိုတင်တာပါမကျမ်းမာတဲ့သူတွေယေရှုနာမနဲ့ယောဂတွေအမိန့်ပေးတယ် Topwa, Yeshua na mana yoga yo me ya. Topwa, in the name of Jesus, in the name of Jesus, I rebuke every sickness in the name of Jesus. Be he in Jesus' name, be he in Jesus' name. Yeshua na mana jamazi. Yes, shoo pancheno abi yawi. Yes, shoo abi yawi. They no ba by yoga mama soya yaw. na mana yawi. Hallelujah, shimpia tamazi na kura, deno temashi. Piatia di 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 pioli. ພະຊາຍຍາဒီနေ့မှာພະທခင်ຍາပြောနေတယ်ອະຊູດີກາລະມາວ່າဆက်ລົ່ວຢາມເລີຍວ່າຢື້ຈັນພະທခင်ຍາບອກງາແມັດຫມောက်ໂຕແຮວປ່ຽນລະບາດີນີ້ດີນິຍາມາອະຊູໂຕລູດິດດຽວອະຊາຊິພະທခင်ຍາບອກວ່າງາຖັນໂຕດີກາລະມາປ່ຽນລະໂບສົງພ່ແຈຈາແມ່ນິຍະເຜັດລະລູພະທခင်ຍາບອກອາເລລູຍາອາເລລູຍາພະຊາຍຍາທີເລອີວິງກລີດຽວອ້ອມວ່າເຕງອະຕົງພູມແມ່ພະທခင်ຍາ ဒီနေ့မှထူးထူးဆန်းဆန်းရောက်လာတဲ့သူရှိတယ်အမေဖေကြီးငါမင်းငါရဲ့ဘုံတော်အတွက်တုံးမယ်လို့ဘုရားသခင်ကပြောနေတယ်ယေရှုနာမနဲ့တဲ့ပေါ်မှာကောင်းချီးပေးတယ်ဟာရာမကာစာဘာရာဘာဘုရားကြီးရဲ့ဝိညာဉ်တော်နဲ့ပြည့်ဝစေဖို့ကောင်းချီးပေးပါရယ်ဘိတ်တဲ့ပါဘိတ်တဲ့ပါယေရှုနာမနဲ့ကောင်းချီးပေးပါရယ်ကိုရောကျေစုတဲ့နယ်နာမတော်ချီးမွမ်းတယ်တန်ရှင်းတော်ဝိညာဉ်တော်ဖေကြီးတို့ဘုံမှာရှိလို့ကျေစုတဲ့နယ်အနာယောဂါတွေကလည်းချမ်းမာခြင်းခွင့်ကိုပေးပြီဖြစ်လို့ကျေစုတဲ့နယ်ယောဂါတွေပြောက်ပြီ โยกาတွေပျောက်ပြီးစမ်းကြည့်ပါယောဂါတွေပျောက်ပြီးရှက်ခါပါပါဟီတာလာမာယောဂါတွေပျောက်ကင်းနေပြီစမ်းကြည့်ပါဟာရာမကာရှိခိရိယန်တာပါကျမ်းမာပြီอาเมนကျမ်းမာပြီကျွန်တော်တို့ဒီနေ့တော့အချိန်နောက်ကျဖြစ်တဲ့ကြောင့်တသက်တော်မခံတော့ဒါပေမဲ့အဓိကကျမ်းမာဖို့ကအရေးကြီးတယ်ဒါပေမဲ့ပြန်ပြောပါဖျားခြင်းကျမ်းမာခြင်းပေးပြီးဘုန်းတော်တွေမှာကျမ်းမာခြင်းရသွားပြီ သူများတွေကိုဝေးမျှပါယေရှုကောင်းမြတ်တွေဆိုတော့ပြောပြပါအခြားနောက်ရက်ကျွန်တော်အစီအစဉ်တွေမှာပြန်ပြီးတော့တက်တေခံလို့ရပါတယ်ဒါပေမဲ့ဒီနေ့ညတော့ကျွန်တော်တက်တေတော့မခံတော့ဘူးဒါပေမဲ့အားလုံးကျွန်တော်ကောင်းချီးပေးပြီးအဆုံးသတ်ခြင်း ਨੇ ကောင်းချီးပေးပြီးအဆုံးသတ်ခြင်း ਨੇ hallelujah ဖျားရှင်ဒီနေ့မှာရှင်ကြီးကိုဘုရားသခင်တွေကိုကောင်းချီးပေးပါတယ် နှုတ်ကပတ်တော်နဲ့ဆိုင်တဲ့ဉာဏ်ပညာကိုတော့ပေးပါ spiritual wisdom spiritual blessing တို့ကိုကိုတော့ပေးပါဖခင်ရှင့်ဒီနေ့ရကာလဟာယေရှုရဲ့အနီးဆုံးမှာနေရမယ့်ကာလဒီနေ့ရကာလဟာဖခင်မျက်မှောက်တော်တွေမှာနေရမယ့်ကာလဒီနေ့ရကာလဟာခရစ်တော်နဲ့ဒီနေ့တည်ရမယ့်ကာလဖြစ်ပါတယ်တို့အတ္တတာဟာနှုတ်ကပတ်တော်နဲ့ခရစ်တော်နဲ့တည်သောအတ္တတာဖြစ်ဖို့ကောင်းချီးပေးပါれ hallelujah ကိုရောယေရှုတင်နေ ဒါသာရှိတဲ့ငယ်သားတွေလို့ဖြစ်စီပါဒီနောက်ဆုံးသောကာလမှာပညာမဲ့တဲ့တတို့သမီးလို့မဖြစ်ဖို့ဒီနောက်ဆုံးသောကာလမှာစိုးညစ်ပြင်းကြီးတဲ့ငယ်သားလို့မဖြစ်ဖို့အတွက်ဒီယုံကြည်သူတယောက်မှကြောက်လို့ကောင်းချီးပေးပါယေရှုဖခင်နာမနဲ့ကောင်းချီးပေးတယ်ဘုရားသခင်ရဲ့ဘိသိက်ခြင်းသူတို့ပေါ်မှာဆီလွတ်တယ်အေဝိန်ဂေလိလုံးမဲ့ဘိသိက်ခြင်းကျော်ဝခြင်းဘိသိက်စီစဉ်ရတဲ့တော့အစွမ်းတတီး တို့ဘောမှာကုရောပေးပါတို့ဘောမှာရှိတဲ့ကျိန်ခြင်းအမင်္ဂလာအားလုံးယေရှုနာမ၌ဖြတ်တောက်တယ်ယေရှုနာမ၌အမင်္ဂလာတွေကိုဖြတ်တောက်တယ်ရှာခဘာရာဘစန္တာရာဘယာငွေကြီးကျိန်ကြတယ်ယေရှုနာမ၌ပြတ်တောက်စေငွေကြီးပိုင်းဆိုင်မှာကောင်းကြီးရစေငွေကြီးပိုင်းဆိုင်မှာဘိသိက်ခြင်းရစေဟာလေလုယာဒီခရစ်စစ်ကာလမှာငွေကြီးကျက်တယ်တဲ့ဒီနေ့ကိုယ်တော်ကပတ်ရဲ့ငွေကြီးကျက်တယ်လာတဲ့ကာလကြီးမှာဒီမှာပါဝင်တဲ့တယောက်ချင်းစီတိုင်းယုံကြည်သူတွေအားလုံးဟာကြွယ်ဝခြင်းရလာဖို့ကောင်းကြီးပေးတယ် သူတို့ပေါကတော့လွှဲပြောင်းပေးပါအပြစ်ရှိတဲ့သူတွေရဲ့စီးစိမ်ဟာဖြောက်မှတ်တော်သူတွေအတွက်ဖြစ်တယ်သူတို့ပေါကမှာကိုတို့လွှဲပေးပါယေရှုနာမနဲ့ကောင်းချီးပေးတယ် रे 칸ဒဘာရဘဆန္တာရဘယာဒီကာလဟာ world transfer ကျွယ်ဝခြင်းညပြောင်းတဲ့ကာလဖြစ်တယ်သင်တို့မြင်ရလိမ့်မယ်ကမ္ဘာတည်င်းနေမှာကိုအကုန်မြင်ရလိမ့်မယ် world transfer ဖြစ်သွားတော့မြင်ရလိမ့်မယ်အကုန်ွှေ့ပြီးပြောင်းသွားတော့မြင်ရလိမ့်မယ်ကမ္ဘာနေရာတွေမှာမြင်ရသူသဘောပေါက်ပါ တဲ့အတတတာမှာလေးအပြောင်းလေးတွေလာတော့တယ်။တင့်အပေါ်မှာလေးကျွေဝချင်းတွေရောက်လာတော့တယ်။ယေရှုနာမနဲ့အဲ့ပရောဖက်ပြုတ်ချက်ကိုဆီလွတ်တယ်။တင့်အပေါ်မှာကျွေဝချင်းတွေရောက်လာပြီ။ In Jesus name လက်ခံယူတော့ Receive it အဲ့ဒီဘိသိက်ခြင်းကို။ Hallelujah ။အေလီရှေကမနာဖြန်လေးဒီအချိန်ရောက်ရင်ဂျုံမုံညက်တစ်စိပ်ကိုငွေတစ်ချောင်း၊မြူရောစံတစ်ခွေငွေတစ်ချောင်းနဲ့ ရောက်ရမယ်ဆိုတဲ့အတိုင်းကျွယ်ဝခြင်းရောက်လာသည့်ဆိုတဲ့အတိုင်းပဲကျွန်တော်ဒီနေ့မှာတင့်အပေါ်မှာချိန်ညာတယ်ဒီ2021ဟာတင့်အပေါ်မှာကျွယ်ဝခြင်းနေကူးပြောင်းလာမယ်နှစ်ဖြစ်တယ်ကျွယ်ဝခြင်းနေတင့်အပေါ်ကူးပြောင်းရောက်လာမယ်နှစ်ဖြစ်တယ်အစတရာတော့အချိုးရမယ်နှစ်ဖြစ်တယ်ဖခင်ရဲ့ဗရင်ညင်းထဲမှာနေပါတမာတရားနဲ့တွွာလာပါဖခင်ကောင်းချီးပေးမယ်နှစ်ဖြစ်တယ်ယေရှုနာမနဲ့ငွေကြေးပိုက်ဆိုင်ရာကိုတို့သတ်တာမှာကောင်းချီးပေးတယ်ဗရင်ညင်းတွေကမထွက်သွားပါနဲ့နှုတ်ကပတ်တော်နဲ့ငွေကြေးဗရင်ညင်းထဲမှာနေပါဖခင်ရဲ့ ဖရားနဲ့ပသက်ပြီးတစ္ဆာရှိပါယေရှုဖရားနာမနဲ့ကောင်းချီးပေးတယ် hallelujah ကိုရောဂျေစုတင်တဲ့နာမတော်ချီးမွမ်းနေဒီနေ့နှုတ်ကပတ်တော်အတွက်ဂျေစုတင်တဲ့ကောင်းချီးမင်္ဂလာအတွက်ဂျေစုတော်ချီးမွမ်းရင်တဲ့ကျမ်းမာခြင်းပေးတဲ့သူအားလုံးအတွက်ဂျေစုတင်တဲ့ယေရှုဖရားနာမ၌ suit down second year အနမှာတယ်ဖာဖရားရှင် amen